ဘုရားတဏ္ဍာကျွံ့ရောက်လာကြသောယောဂီသူတော်စင်များအားလုံးစိတ်ချမ်းသာခြင်းကိုယ်ချမ်းသာခြင်းပြည့်စုံစွာနဲ့ဦးဇင်းတို့ဟောပြောပြသမဲ့သစ္စာတရားများကိုနားလည်နားနိုင်ရပါစေ။နားတဲ့အတိုင်းလည်းသိကြပါစေ။သိတဲ့အတိုင်းလည်းဒီဘဝဒီခန္ဓာမစွန့်ကြခင်ကိုယ်ဒုက္ခကိုလက်ဆသိမ့်အောင်ကျင့်ကြံကြိုးကိုဝါများအားထုတ်နိုင်ကြပါစေလို့ရှင်းဥစွာမေတ္တာပို့သပေးလိုက်ပါမယ်နော်သစ္စာတရားတော်တို့ကိုဟောကြားရ၌သစ္စာ၄ပါးမြတ်တရားတော်တို့ကိုဆရာမကူဒယံဘုံညံတော်မြတ်ဖြင့်ကိုတော်တိုင်အကျွင့်မဲ့ထိုးတွင်သိမြင်အောင်မြင်တော်မူပြီးတတ္တဝဝိနည်းအပေါင်းတို့အားသစ္စာရည်ဤအမြတ်စီးတော်တို့ကိုတည်ကြည်တော်မူပြီးထသောမဟာကရုဏာတော်ရှင်ဗုဒ္ဓံမြတ်စွာဘုရားရှင်ကိုရောမြတ်ကြီး၏ဂုံတော်ကျေးဇူးတော်မြတ်စွာဘုရားရှင်ကိုရောမြတ်ကြီးကောင်းစွာဟောကြားဆုံးမတော်မူခဲ့၍ဆုံးမတော်မူသည့်အတိုင်းလိုက်နာကျင့်ဆောင်သောပုဂ္ဂိုလ်အပေါင်းတို့အားကျင့်ဆောင်သူတို့အလျောက်အခါမလင့်သောအကျိုးကျေးဇူးအထူးတို့ကိုပေးစေတတ်သောဓမ္မတရားတော်မြတ်တို့၏ဂုံတော်ကျေးဇူးတော်မြတ်စွာဘုရားရှင်ကိုယ်တော်မြတ်ကြီး၏အဆုံးအမဓမ္မဒေသနာတော်တို့အားယနေ့နှစ်ပေါင်း2559ခုနှစ်တိုင်တိုင်အတော်ရှိတည်တန်းခိုင်မြဲအောင်အစဉ်အဆက်ထိမ့်သိမ်းဆောင်လျှောက်တော်မူလာကြကုန်သောတန်ခမ်းတန်ခါတော်မြတ်အပေါင်းတို့၏ဘုံတော်ကျေးဇူးတော်နှင့်တကားဦးစင်အားဤသစ္စာ၄ပါးမြတ်တရားတော်တို့ကိုဘုရင်လည်းနာကြားသိရှိနိုင်အောင်ယောဂီအပေါင်းတော်ကောင်းတို့အားလည်းယခုကဲ့သို့တပံပြန်လည်းဟောပြောညွှန်ကြားပြသနိုင်အောင်နိဗ္ဗာန်လမ်းပြသွန်သင်ဆုံးမပြတော်မူခဲ့ကြသောဘဝတစ်ပါးသို့ကွယ်လွန်အနိစ္စရောက်သွားကြသည်ဖြစ်သောဝိသဘခင်ကျေးဇူးရှင်နှင့်မွေးသမီးခင်ကျေးဇူးရှင်ကြီးတို့၏ဂုံကျေးဇူးဆရာသခင်ဖြစ်တော်မူသောကျေးဇူးတော်ရှင်အေကမဟာပန္တိတဘောဂုတ်ဆရာတော်ဘုရားကြီး၏သီလဂုံသမာဓိဂုံပညာဂုံတို့အားပူဇော်သောအဖြစ်၎င်းကျေးဇူးဆတ်သောအဖြစ်၎င်းဦးစင်းကြီးမျက်မှောက်သို့ယနေ့တရားနာကြွရောက်လာကြသောတန်တရာဤဆွေတော်မျိုးတော်အပေါင်းတို့အားကျေးဇူးဆတ်သောအနေနဲ့ဟောကြားတော်မူဓမ္မဒေသနာယဓမ္မပူဇနိယဓမ္မဒါနကောင်းမှုနိဗ္ဗာန်စုနတ်လူသာဓုခေါ်စေတော်ကဲ့ဘုရားကြီးနေအားလုံးဒီနေ့တရားလာနာကြတာဘာလို့ခြင်းလို့တရားလာနာတာဘာလို့ခြင်းလို့တရားလို့ခြင်းပါဘာဖြစ်လို့တရားလို့ခြင်းရတာဟဲ့လို့ဦးစင်ကကတိကတ္တမေးတယ်เนาะကဲတော့ဒါကတိကတ္တမေးတာမဟုတ်အလုပ်တစ်ခုလုပ်တော့မယ်ဆိုရင်ဒီလုပ်ကိုငါတို့ဘာကြောင့်လုပ်မှာလဲဘာအတွက်လုပ်မှာလဲဘယ်အကျိုးငါလုပ်မှာလဲဒါကိုယ်တိုင်သိတယ်မသိတယ်သိတယ်ပါဗျာဒါကြောင့်ဘာလာလုပ်ကြတာလဲတရားလာနာကြတာဘာလိုခြင်းလို့တရားလိုခြင်းဘာဖြစ်လို့တရားလိုခြင်းတာလဲဟုတ်တော့တရားဆိုတာတရားဆိုတာမကောင်းသောအမှုလားကောင်းသောအမှုလားကောင်းသောအမှုပါဗျာဟုတ်ကဲ့တရားရှိတဲ့သူသည်ပူလောင်မလားအေးချမ်းအေးချမ်းပါဗျာဆင်းရဲမလားချမ်းသာမလားချမ်းသာပါဗျာအဲ့ဒီငြိမ်းအေးခြင်းချမ်းသာခြင်းလွတ်မြောက်ခြင်းဆိုတဲ့လောကသတ္တဝါတွေတောင်းတနေတဲ့ချမ်းသာတွေကိုလိုချင်လို့ရရှင်တို့တရားလိုချင်တာပေါ့
အဲ့တော့ဒုက္ခဓမ္မတွေကတရားနာရကောင်းမှန်သိတယ်ဆိုတဲ့ဘဝတာမင်ညဘဝဟုတ်အခုသူတော်ကောင်းတို့ဖယားမပွင့်တဲ့ကာလမှာလူဖြစ်နေကြတာလားဖယားပွင့်တဲ့ကာလမှာလူဖြစ်နေတာလားဖယားပွင့်တဲ့ကာလမှာလူဖြစ်နေတာဒါဖြင့်သာသနာတွင်လားသာသနာပါသာသနာတွင်ဆိုတာကဘုသူဆုံးမရှိနေဘုရားဆုံးမရှိပါဘုရားဘုရားအဲ့ဒီနေရာမှာတို့ကနည်းနည်းအလေးအမြတ်ပြုပြီးတော့ပြောရအောင်ဘုရားဆုံးမလို့ပေါ့ပေါ့တန်တန်မပြောပဲနဲ့မြတ်စွာဘုရားဆုံးမရှိတဲ့ကာလလို့ဒီလိုပြောဘယ်လိုပြောမလဲမြတ်စွာဘုရားဆုံးမရှိတဲ့ကာလဘုရားတို့ကဖန်တာလေးနဲ့သိလိုက်မိုက်ထဲဝင်ပြောလာတန်ဖန်းတဲ့လူတို့ဖယောက်အဲ့ဒါချမ်းသာကြောင်းနော်အဲ့တော့မြတ်စွာဘုရားအဆုံးအမရှိနေတဲ့ကာလမို့လို့ညီအေးချောင်းလူမြောက်ချောင်းချမ်းသာချောင်းဒီတရားမှာရှိတယ်လို့သူတော်ကောင်းတို့မှာအခြေခံအသိလေးတွေရှိတယ်အဲ့ဒါကိုသာသနာတွင်သားလို့ခေါ်တယ်။ဘာလဲ။သာသနာတွင်သားပါဗျာ။အဲ့တော့သာသနာတွင်သားဖြစ်ဖို့လွယ်ကလား။လွယ်ပါဗျာ။ဒီလောကမှာလူတွေအများကြီးအခုလက်လန်းမိတဲ့လောက်ပေါ့။ဦးဇင်းတို့တို့ဒကာဒကမတွေလက်လန်းမိတဲ့လောက်ပြောရင်ဒီကဘာပေါ်မှာရှိတဲ့လူပေါင်းသန်းပေါင်း6000။အဲ့ဒီသန်း6000ရှိတဲ့လူတွေဟာနေ့စဉ်နဲ့အမျှသူတို့အလုံးလုံးနေကြတယ်ရှားပွေနေကြတယ်အဲ့တော့အလုံးလုံးနေတဲ့ပုံကိုယ်တွေကရှားပွေနေကြတဲ့ပုံကိုယ်တွေကစင်းရဲခြင်းလို့လုပ်နေကြလားချမ်းသာခြင်းလို့လုပ်နေလားပူလောင်ခြင်းလို့လုပ်တာလားငြင်းရဲခြင်းလို့လုပ်တာလဲငြင်းရဲခြင်းလို့လုပ်တာဟုတ်ပြီအနောင်ဖွဲ့တွေမှာနှောင်ဖွဲ့ပိတ်လောင်မိနေခြင်းလို့လုပ်တာလားလွတ်မြောက်ခြင်းလို့လုပ်နေကြတာဒါတရဝရန်တူညီတဲ့အချက်ဘယ်တရဝဖြစ်ဖြစ်เนาะအလုံးလုံးနေတဲ့တတဝါတွေကရှာဖွေနေတဲ့တတ္တဝါတွေကအလုံးလုံးတဲ့လူကလည်းချမ်းသာခြင်းလို့လုပ်နေတာเนาะရှာဖွေနေတဲ့ပုဂ္ဂိုလ်တွေချမ်းသာကြောင်းရှာဖွေနေတယ်လွတ်လန်းရှာဖွေနေတယ်ငြိမ်းအေးကြောင်းရှာဖွေနေတယ်အဲ့ဒီပုဂ္ဂိုလ်တွေကလည်းချမ်းသာဖို့လွတ်မြောက်ဖို့ငြိမ်းအေးဖို့ရှာကြတာပဲဒီရွယ်ချက်ချင်းမတူဘူးလားတူပါရဲ့အဲ့တော့ရှာကြတဲ့နေရာမှာတခြားသောပုဂ္ဂိုလ်တွေကသာသနာပသမားတွေကငွေရှိရင်ချမ်းသာမယ်ထင်ပြီးငွေရှာတယ်ဟုတ်တယ်နော်မှန်ပါဗျာညာလူရှိရင်ချမ်းသာမယ်ထင်ပြီးညာလူရှာဂုံရှိရင်ချမ်းသာမယ်ဆိုပြီးဘွယ်သူဂုံသူတွေနောက်တကောက်ကောက်လိုက်နေတဲ့လူတွေရောရှိလားရှိပါတယ်ဗျာအဲ့ချိုးတက်50 60 80အထိဘွယ်တွေလိုက်ရှာလို့မပြီးသေးဘူးဘွယ်ယူဖို့ကြိုးစားနေတော့ရှိသေးတယ်အဲ့အဲ့ဒီဘွယ်တွေတို့အတွက်ငြင်းအေးရာအားကိုးရာလွတ်မြောက်ရာလို့သူထင်နေတာကိုဟုတ်ပြီနော်အဲ့တော့အခုတို့တရားဓမ္မတွေကြတော့တဏ္ဏပုဂ္ဂိုလ်တွေမဟုတ်ဘူးသုတဝါအရိယသာဝကောဆိုတဲ့မြတ်စွာဘုရားရှင်ရဲ့အဆုံးအမတွေကြားနာနေခွင့်ရတဲ့ဘဝပိုင်ရှင်တွေမို့လို့တို့တရားဓမ္မတွေအခြေခံတော့တည်ထားတယ်ငွေရှိတန်းချမ်းသာသလားချမ်းသာပါဘုရားဟောမဲလို့ဖြေနိုင်တယ်ဟမ်မဲလို့ဖြေနိုင်တာတဏ္ဏညာဘဝမဟုတ်ဘူးနော်သုတ္တဝါအရိယသာဝကအချားမြင်ရှိတဲ့အရိယသတော်ကောင်းတွေရဲ့တပည့်တွေကိုဘုံကတန်ဖို့ကိုသိအောင်အရင်ပြောနေတာနော်အဲ့တော့လောကသားတွေငွေမရှာဘူးလားရှာပါဘူးဗျာသိရင်လို့လားချမ်းသာခြင်းလို့လားချမ်းသာခြင်းပါဗျာအေးပူလောင်ခြင်းလို့လားငြင်းအေးခြင်းလို့လားငြင်းအေးခြင်းပါဗျာတိုင်းလူတွေငွေရတော့ချမ်းသာသလားချမ်းသာပါဗျာငြင်းအေးသလားငြင်းအေးပါဗျာအဲ့ဒီငွေဟာတကယ်ချမ်းသာကြောင်းအစ်မဟုတ်ပါဘူးဗျာအဲ့ဒီရာဟုဟုတ်ပါဗျာတို့ရာလို့ကြီးကြီးရဖို့အသေးအံစူးစမ်းနေကြဟမ်ကိုလိုလိန်ဒီလိုကောက်ဒီလိုညှင်းဟိုလိုဟိုလိုယုတ်ဒီလိုမာနှီးမျိုးစုံပဲဗျာခိုးလိုကိုွက်လိုွက်လောက်ချင်အောင်နေကြရာလို့ရဖို့ရာလို့ရရင်ချမ်းသာသလားချမ်းသာပါဗျာရေးရေးသလားရေးပါဗျာလွတ်မြောက်ခြင်းကိုရမလားမရပါဗျာဒီကံကျွန်တော်တို့ဖြေရလိုက်ကြတာဒါတမင်ညအသိမဟုတ်ဘူးဒီတော့တကယ်ငြင်းအေးကြောင်ချမ်းသာကြောင်အစ်စ်ကဘယ်မှာရှိတရားမှာရှိတယ်အမလေးဖြေးစမ်းမှာဒါကြမှာအားပြောနေငြင်းအေးကြောင်အစ်စ်ဘယ်မှာရှိတရားမှာ
ကျောင်းနှလုံးသားတွေကစိတ်ပါလက်ပါဖြေလိုက်တဲ့အတောင်လိုချင်တယ်အဲ့ဒါကြုတ်ကိုထောက်ခံမှုပြောတာမဟုတ်ဘူးကုသမေလာမိန်းလေးကအမှန်အောက်ကပြိတော့ဝိုးကနဲ့ဖြေချိုက်တာဆိုတော့ဂုံကိုလိုချင်လို့မဟုတ်ဘူးခင်ဗျားတို့စိတ်ပါလက်ပါဖြေလိုက်ခြင်းကခင်ဗျားတို့အတွက်လုံမြောက်အကြောင်းတတ်တည်ဖြစ်လာဉာဏ်နေဖြစ်လာကံနေဖြစ်လာရှင်းလားရှင်းပါဗျာနေအကြောင်းချမ်းသာကြောင်းအမှန်ဟာတရားမှရှိပါတယ
ยี่ยี่เจ้าเส้นเนี่ยช่วยเราไหมตัวเด็กผีถ้วยเช่นนะใช่ไหมครับคุณเป็นคนอะไรตัวบ้างล่ะใช่ครับเดี๋ยวหลังหน้าเดียร์เดี๋ยวลูเจนี่เดี๋ยวสุดละผู้ลองจีกูลูเจนูนั้นยี่ยี่จีกูลูเจใช่ไหมครับเส้นยี่เจนั้นชั้นนั้นใช่ไหมครับน้องพ่อไม่เจนนั้นล้มยาวชิบหายล้มยาวชิบหายลูกแม่รู้มาน้องพ่อแต่งยศเสียงจามันนิ่มมองไปไม่รู้ละนิ่มไปเลยน้องพ่อสุดละมวยชิดอมวยน้องพ่อยาลูชิดอยาลูน้องพ่อกงชิดอกน้องพ่อที่น้องพ่อในจานเรามาขนาดปิดลองพี่ก็อาตองสูจางจูอามามาไม่ตีไหนหรอกมวยธรรมะมวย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 กูดูมาแล้วไม่ตีอังกูดูมาแล้วไม่ตีจางมาแล้วไม่ตีจูมาแล้วไม่ตีอามามาแล้วไม่ตีဆိုတဲ့ဘုပ္ပုတ်တွေညီညီမှုဆိုတာရနိုင်ပါ့မလားရနိုင်ပါဘူးဗျာ။ယာရုကလည်းယာရုယာရုလည်းဝင်သွားရဲ့ယာရုပြီးယာရုပဲမှားတာမှန်တာမသိဘူးဘုန်းကြီးတတ်ဖို့ဝင်မလေးဘူးသူတော်ကောင်းတွေရိုက်ဖို့နှက်ဖို့ဝင်မလေးဘူးသူတော်ကောင်းကိုညှစ်မှတ်နှိပ်စက်ဖို့ဝင်မလေးဘူးအဲ့ဒါယာရုကမှန်လားမလားသူယာရုတို့မဟုတ်တာမှန်တယ်သူပေါ်လို့မှန်ပါဗျာ။ဘာလို့ဆိုအကောင်းဆုံးသူ့မှာခွဲခြားနိုင်သွားမရှိပါဘူးဗျာ။အမှားမှန်သိနိုင်တဲ့အစွာမရှိပါဘူး။ရှိပါဦးသူတော်ကအလူပိတ်ပင်သူတော်ကတရားဟောခံပိတ်ပင်အကုသို့မျိုးစုံလို့အလုံးကြောက်စရာကောင်းတဲ့အကုသို့တောင်လုပ်ပြအမိတ်ကဘုံလည်းဝန်မလေးဘူးအဖတ်ကဘုံလည်းဝန်မလေးဘူးဘာဖြစ်လို့လို့တို့ຢາလို့ရှိရင်ချမ်းသာမယ်ထင်တာဘူးမှန်ပါပါဘုရားဘောပါလားမှန်ပါပါဘုရားငွေသမားကငွေနှောင်းလိုက်ຢາလူသမားကຢາလူသမားဂုံသမားကဂုံသမားဘုရားလောကအဲ့ဒါတွေကတကယ်အစ်စ်မှန်ချမ်းသာဖို့ရလားမှန်ပါပါဘုရားတကယ်ဂုံအစ်စ်ကောဖို့ရလားမှန်ပါပါဘုရားဒီတဲ့ငါတခဏစာကလေးကိုအမှန်မမြင်ရတော့အချိန်နေကုန်လိုက်တာဗျာဟုတ်လားဟုတ်ပါဘူးအဲ့တော့တို့တကားကကမလေးမှကြတော့ငိယအစ်မဟာပါလေတရားပါဗျာဟုတ်ပြီတော့တရားပါဗျာတရားပါဗျာဘာတရားအေးမြတ်စွာဘုရားဟောတဲ့တရားပါဗျာသစ္စာတရားဘာတရားသစ္စာတရားတကယ်တော့တရားဆိုတာတစ္ဆာပဲတစ္ဆာဆိုတာတရားပဲအဲ့ဒါဒါပေမဲ့ဝိသေသဖြစ်အောင်ထူးထူးလဲလဲတရားတရားဆိုတော့တရားမှလည်းမတူတော်တရားရှိတယ်တူတော်တရားရှိတယ်ဓမ္မရှိတယ်အဓမ္မရှိတယ်ဟုတ်ကဲ့လားအဲ့ဒါဒီအားလုံးကိုငုံမိသွားအောင်ဗာတရားတစ္ဆာတရားရှင်းတာလားရှင်းပါပါရဲ့ကောင်းပြီအဲ့တော့တရားမှတပါတို့မှအားကိုးစရာရှင်းပါပါရဲ့တရားမှတပါတို့မှတန်တရာကစင်းရဲကလုံမြောက်เสียရရှိပါဘုရားသိကြလားသိပါပါဘုရားအမင်းတို့တို့ဟာဘာဘာသာကိုးကွယ်ကြတာဘုရားဘုရားဘာသာကိုးကွယ်သူတွေမှာကိုးကွယ်เสียရယရနာဘဏ္ဍပါရှိဘုရားဘာလေးလဲသိပါပါဘုရားသာသနာ့ပညာရှိဖြစ်ဖြစ်เนาะပညာမဲ့လူယံကမိုင်းရိုင်းတဲ့လူတွေကဘာပြောလို့ဆိုရတနာသုံးပါးပါလို့ဘုရားတရားတန်ခါပါဗျာအဲ့ဒါပညာမဲ့အသိဉာဏ်နဲ့လို့အလိမ္မာနဲ့လို့ပေါ့ပေါ့တန်တန်ရှိတာအဲ့ဒီယရနာသုံးပါးချက်လောကမှာအဖို့တန်တန်ရှိပါဘူးဗျာယရနာသုံးပါးချက်မြင့်မြတ်တာရှိပါဘူးဗျာယရနာသုံးပါးချက်လောကကိုအကျိုးပြုနိုင်တာရှိပါဗျာ။ဒါနဲ့သူ့ထက်တန်ဖို့ရှိတာတော့ရှိပါဗျာ။မရှိတော့လို့ဂျေရနာ၃ပါးပါရင်လဲလို့မေးရင်ဘုရားရှင်ပါဗျာ။ဘုရားရှင်ပါ။ဘုရားရှင်ပါဗျာ။နောက်တူကြည့်နော်။ဘုရားဗျာ။ဘုရားကမေးမေးတရင်လို့ထားမေးပေါ့ပေါ့တန်တန်မဖြစ်လိုက်နဲ့။ဘုရားဗျာ။ဂျေရနာ၃ပါးမေးလိုက်ပြီဆိုတော့လည်းလက်ဥပလေးချီတခါလဲအာယုံပြုတ်ရပြီတော့ဘုရားယေရနာ။ဘုရားယေရနာ။ဘုရားယေရနာ။
ินได้ป่ะล่ะจินได้ครับยตนาสู่ล่ะก็บ้าจ้องยตนาไถ่ตะเลยสามารถวิจูพ่นซ่าล่ะก็ระเต็งระณีตีติสระณนาระเต็งสู่ล่ะนิดแต่อ่ะญาณโนอ่ะตัมโมฐะเออဦးစင်းကတလုံးလေးကိုပြောမယ်ယရနာလို့ဘာလို့ခေါ်တိုက်တယ်လဲဘာလို့ယရနာထိုက်တယ်လဲလို့မေးရင်တယုံကြည်တိုင်းလို့ဘာဖြစ်လို့ယုံကြည်တိုင်းလို့ပါဗျာနှစ်ကနှစ်သက်စရာကောင်းလို့နှစ်ကနှစ်သက်စရာကောင်းလို့ပါဗျာယုံကြည်တိုင်းမှာယရနာနှစ်သက်ပွဲရမှာယရနာသုံးကမြတ်လို့စရာကောင်းလို့သုံးကဘာလဲမြတ်လို့စရာကောင်းလို့ပါဗျာนิดแต่เสียซะล่ะตู้ตุ้ยไล่ตาเนี่ยโลจีนเนี่ยยะจีนเนี่ยปั่นซ้ายจีนเนี่ยล่ะนิดแต่เสียญาณรู้เสียซะล่ะยะไปๆอยู่ไปๆปั่นซ้ายไปเนี่ยตะเม็ดตะโลถาวรตะเม็ดตะโลตึงเซท้าจีนล่ะถาวรอตู่เล็ดด้วยไปนี่จีนล่ะเอ้อญาณรู้ล่ะถูกป่ะล่ะครับเออยงจีได้นิดแต่ฉายญาณรู้ได้ตันโบท้าได้ပါလေတန်ဖိုးနားလေပါဗျာယန္နာဆိုတဲ့မျိုးကအခုပြောလို့ရွှေတွေစိမ့်တွေကြောက်တံတို့များလေမသိညာဘူးလားသိပါဗျာမလို့ခြင်းဘူးလားလို့ခြင်းပါဗျာလို့ခြင်းလေဆိုတာဒီပစ္စည်းလေးကိုယ်စီမှာရှိရင်ကိုယ့်ကိုယ်ကိုယုံကြည်မှုအပြည့်ရှိနေတယ်မရှိတစားရှိပါဗျာရှိရင်တစားမရှိဝမ်းစားဟုတ်လားဆိုတော့သူဟာကိုယ့်အတွက်အကူတိုက်အမကူတိုက်အမကူတိုက်ပါလေဒါကသူ့ကိုယုံယုံကြည်ကြည်သိထားတယ်ဟုတ်ကလားသူရှိနေရင်ဩဇာမင်းသာဟမ်အဲ့ဒါရေရနာဟုတ်ပြီနော်စိတ်ရှင်ရှင်ကြောက်တာမလို့ဗျာမြင်လိုက်တဲ့လူချင်းစိတ်မရှိဘူးလားရှိပါရဲ့ဗျာဘုံကသူကနှစ်သက်စရာအယောင်စင်းလေးရလဲတောက်ပနေတယ်ကိုခန္ဓာမှာဆင်ရရလဲတခါတည်းတပ်ပဲကြီးကြီးလဲနှပ်ပနေတယ်ဆိုတော့လူချင်းစရာမကောင်းဘူးလားမှန်ပါရဲ့ဗျာနှစ်သက်စရာแต่ว่าดิบิซีเนี่ยอมุมันมาแม้ท้าเนี่ยท้าปิดเนี่ยปิดท้าได้မျိုးล่ะตยุติยะเต็งท้าได้เออล่ะเยรณาถูกป่ะเนาะครับครับแต่ไอ้เต็งท้าได้อย่างนี้คุณครับเนี่ยสิ่งนี้นี่เต็งท้าได้ชวยนี้นี่เต็งท้าได้งวยนี้นี่เต็งท้าได้ตะพี้นี่ไอ้ชวยนี่สิ่งนี้อ่ะตันโบย่อย่อตัวล่ะแตกๆล่ะแตกๆล่ะครับเออล่ะตันโบชื่ออ่ะเยรณาครับကိုဖျားတရားတန်ခါယရနာသုံးပါးကိုသူတော်ကောင်းတို့ကိုးကွယ်ထားလို့ကိုးကွယ်သူသည်နော်ယရနာသုံးပါးကိုးကွယ်ထားတဲ့သူသည်ကိုယ့်ကိုယ်ကိုယုံကြည်မှုရနိုင်မရနိုင်ရနိုင်ပါဗျာအဲ့ဒီယရနာမရှိတဲ့လူတွေကတော့ယုံကြည်မှုပျောက်နေတယ်နော်ရနိုင်ပါဗျာယရနာမရှိတဲ့လူမှာယုံကြည်မှုမရှိဘူးဘာလို့လဲဆိုတော့ဘုရားဘွယ်ဆိုလည်းပြေးလိုက်ဟမ်ဘိုးတော်တက်ဘွယ်ဆိုပြေးလိုက်ဘိုးတော်ဆင်းဘွယ်ဆိုပြေးလိုက်ဟမ်ဟုတ်ကလားမှန်ပါဗျာဘေးရင်ဆရာဆိုပြေးလိုက်ဟိုကအကြာမြင်နေဆိုပြေးလိုက်ဟိုတော့သူ့မှာသူ့ကိုယ်သူယုံကြည်ဘူးမှန်ပါဗျာဘုရားပါဇက်လမ်းဆိုမှန်ပါဗျာသူ့မှာယုံကြည်တိုင်းတဲ့ယန္တနာမှမရှိပဲမှန်ပါဗျာဟမ်တော့ဘာနော်မှန်ပါဗျာသူ့မှာပုံမှန်မိသားစုစားနောက်တောက်နောက်တဲ့လုံငန်းတစ်ခုယုံကြည်ထိုက်တဲ့မိသားစုအတွက်ယုံကြည်လောက်တဲ့လုံငန်းတစ်ခုရှိရင်ဘုရားတို့ဘေးကျင်ဆရာစီပြေးမလားပြေးပါဘူးဗျာအကြမ်းမြေပြေးပါဘူးဗျာဘိုးတော်ဝိဇ္ဇာဇောကြည်တပ်ပတိပြေးပါဘူးဗျာ38မင်းပြေးပါဘူးဗျာရှားမလားရှားပါဘူးဗျာယုံကြည်စရာရှိတယ်ငါ့မှာစားစရာရှိတယ်ဝတ်စရာရှိတယ်စားလောက်တော့လောက်ပြီးဝင်ဝင်မှန်းနေတယ်ဘာအားကိုးစရာလိုတယ်ပြေးပါဘူးဗျာကျိုးနေသူသာပဲယန္တနာ၃ပါးယင်ထဲမှာရှိသေးတာကကိုးကွယ်စရာထတ်ရှာစရာဘလုံးလုံးယုံကြည်မှုအပြည့်ပြီးတော့ဒီယန္တနာသည်နှစ်သက်ဖွယ်ကောင်းမကောင်းမှန်ပါဗျာကဲခရယန္တနာသည်ဦးစင်းတို့တော်ကောင်းတို့တို့နှစ်သက်ဖွယ်ဟုတ်မဟုတ်မှန်ပါဗျာဘလုံးနှစ်သက်စရာကောင်းတာယုံကြည်တိုင်းယုံကြည်တိုင်းပါဘာဟုတ်ယုံကြည်တိုင်းတာဘုရားပါဘုရားဘုရားကိုဟုတ်ပြီဘုရားကိုဘာကြောင့်ယုံကြည်တိုင်းတာအေးချမ်းမှုကိုပြောတော့ပါဗျာဘုရားကိုအေးချမ်းမှုကိုဘာလဲပြရလဲ။ဘုရားကိုအယုံရင်းမရောက်ခင်ဗျားတို့။အတော်ဝေးတာ။မြတ်စွာဘုရားကိုဘာလို့နှစ်သက်ထိုက်တယ်လဲ။မြင်တရားတော်ကြောင့်သူ့အဆုံးမကြောင့်ဟုတ်ကလား။မှန်ပါဗျာ။ခုဘုရားသက်တော်ရှင်ကဘုရားခင်ဗျားတို့မြင်ဘူးလား။မြင်ပါဘူးဗျာ။အဲ့ဘယ်သူတွေချောတယ်လားလဲပြောပြောကျွတ်တော့မမြင်ဘူးပေါ့။မှန်ပါဗျာ။
မမြင်ဘူးလို့ယုံစင်းလာလို့ယုံကြည်လာလားဟုတ်ပါဗျာငါ့ကိုဘုရားတကိုးကြီးတယ်ပြောတယ်ဘုရားတကိုးကိုခင်ဗျားတို့ဗာမြင်ဘူးလို့မမြင်ပါဘူးဟာမြင်ဘူးဟိုကောပကတည်းလိန်လာတော့ခင်ဗျားတို့ကြုံဘူးလားဟုတ်လားဟိုနာတံမီးနဲ့ထိုးလိုက်ရောင်ကြီးတော်ထွက်တယ်ပြောလိုက်ဒီနာတံမီးနဲ့ထိုးလိုက်ရောင်ကြီးတော်ထွက်တယ်ပြောလိုက်ရင်ဘူးတဲ့ဘုရားရောက်တယ်ပြောလို့ပြောဟုတ်လားကြောက်စင်းသူကြီးကချွေးထွက်တယ်ဆိုလို့ဆိုကျွေစင်းသူကျွေချာရင်းနဲ့ဟုတ်လားစစ်စီးကရင်ဂုံးတုံရင်းနဲ့အမွေးမြင်ထလာတာကိုအမွေးပေါက်တယ်ဆိုလို့ဆိုအဲကောပကလိန်တယ်ဗျာခင်ဗျားတို့ခံရတာအဲ့တော့ဘုရားဆိုတာအဲ့လိုမျိုးကူးကွယ်တာလားမှန်ပါဗျာဘုရားတကူရောခင်ဗျားတို့မြင်ဘူးလားမြင်ပါဗျာအဲ့လိုကူးလည်းမမြင်ဘူးရုပ်ဆင်းလည်းမမြင်ဘူးဘာဘာယုံငန်းဝင်လဲတော့ဘုရားအဲ့ဒါပဲပေါ့သူ့တရားကိုယုံတာမှန်ပါဗျာရှင်းလားရှင်းပါဗျာတကယ်လို့မြတ်စွာဘုရားတရားကိုယုံလိုက်မယ်ယုံလိုက်မှန်ပါဗျာဘာလို့ယုံလိုက်လဲမကုံဘူးမိဘကမကုံကျုပ်တည်းကျုပ်တည်းကမိဘနဲ့တပုံကြီးရှိတယ်မရုတ်တင်စရာလေလူသားမလေးကြောင့်ဦးစင်အကောင်းကောင်းပြီးရမယ်ဘုသူမင်းကသင်္ကန်းဝတ်လာတာ20တဝါရှိစာပြီးသင်္ကန်းဝတ်ပထမတဝါမှာပလင်မော်တက်ကြတဲ့ကရင်ကိုသိတဲ့ကိုသိအောင်ရှာဖွေခဲ့တယ်ဒီလိုတော်ကောင်းတို့ပြောနေတဲ့စကားတွေကဦးစင်ကိုယ်တိုင်ရှာဖွေထားတဲ့အရာအဲ့တော့ငယ်စဉ်တောင်ကြီးကြီးတွေကသိချင်တာတွေမိဘတွေထုတ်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 ပြီးတော့သိအောင်လို့အဲ့ငါသိပြီသားတို့လို့သိပလားမေးကြည့်ခုဆက်ခက်တည်နေဆရာတက်လို့ပဲဆိုတော့ကိုဘကပြည့်စုံလို့မဟုတ်ဘူးကိုလည်းဆရာတော့ဒါပေမဲ့ကိုသိသလောက်ကိုအောက်ကလူတွေကမသိဘူးအဲ့မသိတဲ့လူတွေကိုစီလာတာဟုတ်ဗျာသိမသားလူလာဆရာလူသေးလားမဟုတ်ဘူးသိမသားလူလည်းကျုံမဟောနိုင်ဘူးပြန်ရကိုတော့ဟာလေသိပြီသားဆိုပြန်အာမနာနဲ့ပြဿနာမရှိဘူးရှင်းတယ်နော်ဘာမသိသေးတဲ့လူဟောဖို့ဓမ္မအတ္တိကလောက်လာတာသိပြီသားလူဘာဟောနေရလို့ကျင်းရတယ်နော်အဲ့တော့ကိုယ့်ကိုယ်မင်းကိုထုတ်ထားတာတွေခင်ဗျားတို့ပြန်မင်းကြီးတယ်မင်းကြီးကာလနန္ဒမဟာမင်းကြီးအဲ့ရဟန်းဝင်ပြီး73ဝါအထိကမ္မဋ္ဌာန်းတက်ကြီးတွေဖွင့်ပြီးတော့တရားစခန်းတွေပြီးနေတာအဲ့တော့တရားစခန်းဆိုတာတက်စခန်းမှာလူဦးရေ300-350ဒါအာနာဘုံပေါ့တကြံတွဲမှာ2,300တလောက်လာဆိုတော့တနည်းကိုလည်းစခန်းဖွင့်နိုင်လားနော်ကလဝင်လေးကြီးတနည်းကို48ချိန်ခင်မပူမပူတော့ကြည့်လိုက်တယ်အဲ့ဒီ48ချိန်လာတဲ့လူတွေကလည်းသွတ်သွတ်လက်လက်ထက်ထက်မြင့်မြင့်လူမပါဘူးမှုံရွှေကြီးဘုရားစခန်းလာတဲ့လူတွေကပါတယ်မှုံရွှေကြီးမှုံရွှေကြီးဆိုတာသိလားသိပါရဲ့ဗျာပါတော့ထက်ထက်မဟုတ်ဘူးပြောတာမဟုတ်ဘူးမှုံရွှေကြီးဆိုတာမျက်စိကမဟုတ်နားကမဟုတ်ဟုတ်ကလားဘာမှပြင်းပြင်းကိုယ်ကိုယ်မမြင်တော့ဘူးမုံရွှေလမ်းဆောင်ရင်တဲ့တဲ့မဆောင်နိုင်ဘူးညာရင်ဟုတ်ကလားကြည့်တော့ရွှေဆောင်ဆောင်နားထောင်တော့လဲဒါတဲ့ကိုတော့ရွှေနေတာနော်မုံရွှေကြီးကြီးဝေးကြီးဝေးနဲ့သူတို့တရားအထုတ်ခိုင်းလိုက်ရင်ဒီမုံရွှေကြီးတွေနဲ့ငါအချင်းကုန်နေအပေါ်ပဲဆိုအဲ့ဒါဖြတ်ပြစ်ပြီးတော့အခုလှဲ့ဩနေသဘောပါလားအဲ့ဒီမုံရွှေကြီးတွေနဲ့အလုံးလုံးနေလို့တော့ငါအရှင်းမပြေသေးဘူးကြည့်လိုက်တော့ဗမာပြည်ရဲ့ကြီးဗုဒ္ဓဘာသာလို့ပြောတာခြေခြေမြင့်မြင့်သိတဲ့သူကမရှိသလောက်ရှားတယ်အကုန်မသိဘူးလို့တော့တော့မပြောဘူးကိုယ့်စီရောက်တဲ့လူတော့မသိဘူးထေချာတယ်ဟမ်ကိုယ့်စီမရောက်တဲ့လူတွေကတော့တို့တော့တတ်လို့တော်လို့ဒါတော့မပြောတာဘူးပေါ့ဗျာရှိမှာပေါ့နော်အဲ့တော့အခုတော်ကောင်းနဲ့ကြည်စမ်းပါမြတ်စွာဘုရားကိုကိုးကွယ်တယ်ဘာလို့ကိုးကွယ်တယ်လဲတရားတော်ကြောင့်ကိုးကွယ်တယ်တရားတော်ကြောင့်ယုံကြည်တယ်ဒါဖြင့်တရားဟာယုံကြည်တတ်မယုံကြည်တတ်ယုံကြည်တတ်ပြီတလောက်ကြီးခင်ဗျားတို့ခြေတတ်တယ်ဘာလို့ယုံတတ်တယ်ဘုရားမောင်လိုင်းကြတယ်အဲ့ဒီနေရာကျတော့မြတ်စွာဘုရားတရားဟာဘယ်လိုတရားမျိုးလဲသစ္စာတရားအမှန်တရားပြောတတ်တယ်သူကစာတတ်ပြည့်တတ်ယောင်ယောင်နော်အဲ့ဒါသာရပိဋကတိပြောတာသစ္စာဆိုတာအဲ့သစ္စာဘာလဲလို့ပြောရင်တခါပြဿနာတက်အောင်အဲ့တော့မြတ်စွာဘုရားရဲ့တရားဘယ်လိုမျိုးလဲဘာကြောင့်ယုံတတ်ကြလဲဆိုတော့ဥစဉ်ကတော်အောင်လို့အယတ်သားတွေသိအောင်ကျုပ်လိုလူဘိန်းတွေသိအောင်ကိုရင်းစာပြီးပြောတာနော်မှန်ပါဗျာအဲ့တော့ဟိုသာတပိဋကလူကသူ့တတ်ထားတဲ့အတိုင်းမှတ်ထားတာမှတ်နိုင်တယ်ပြန်ကိစ္စမရှိဘူးအခုဥဒ္ဓမင်္ဂလာက
ကိုယ့်အကူတိထားတဲ့အမှန်တရားကိုခင်ဗျားတို့ပြောပြပါဟုတ်ပြီနော်မြတ်စွာဘုရားကဘာလို့ယုံတဲ့တယ်လဲဆိုတော့မြတ်စွာဘုရားတိထားတဲ့တရားဟာဘယ်လိုတရားမျိုးသိပြီးတော့ဘယ်လိုတရားမျိုးငါတို့ကိုဟောခဲ့တာလဲဆိုတော့ခုနကစာရပေရပညာရှိတရားတာသစ္စာတရားလို့တစ်ခေါက်နဲ့ပြောလိုက်ပြီခင်ဗျားတို့ကျတော့လူပိုင်းကြတာမပြီးဘူးသစ္စာဆိုတာဘယ်လိုမျိုးလို့ဆိုတော့မှာလောကတဘာဝအမှန်တရားပြန်ပြော လောကတဘာဝအမှန်တရားပြန်ပြောလောကတဘာဝအမှန်တရားပါဗျာပြန်ပြောလောကတဘာဝအမှန်တရားပါဗျာအဲ့တော့မြတ်စွာဘုရားသိသွားတဲ့တရားဒီလောကတဘာဝအမှန်တရားသူကိုယ်တိုင်လည်းမသိဘူးလားသိပါဗျာသိတဲ့အတိုင်းတတ္တဝါတွေဟုတ်ပါဘူးဟုတ်ပါဘူးမဟုတ်ခဲ့ရင်ဒီခရီးတို့အတွက်အကျိုးမရှိဘူးရှင်းလား ตัวเจตสุชินโหลပြောလို့မရဘူးဟုတ်ပါဘူးလားဟုတ်ပါဘူးအဲ့တော့သိလဲသိခဲ့တယ်ခေါ်လဲခေါ်ခဲ့တယ်တေချာပြီနော်သူသိခဲ့တာဘယ်လိုတရားမျိုးလဲလောကတဘာဝအမှန်တရားဟုတ်ပါဘူးအဲ့တော့သစ္စာဆိုတာလေခဏလေးကဟုတ်ပြီနော်အဲ့ဒီသစ္စာတရားကပဲမြန်မာလိုဘာသာပြန်ရင်ဘာလဲလောကတဘာဝအမှန်တရား ခင်ဗျားတို့ပမာရေမို့လို့ပမာလို့ဟောပြနေတာရှင်းလားပါဠိတော်လို့သွားနေပရမတ္ထသစ္စာတွေသမှုတွေသစ္စာတွေဟိုသစ္စာတွေရှုပ်ချက်ခန့်နေမှာခင်ဗျားတို့ကျုပ်တို့နားမလဲဘူးအခုလောကတဘာဝမှန်တရားဘာလို့လောကလို့သုံးတယ်လဲဘေးမြတ်စွာဘုရားရဲ့သိထားတဲ့အမှန်တရားတွေဟာဘုရားအတွက်ပဲမှန်တာလားဟုတ်ပါဘူးခင်ဗျားခင်ဗျားတို့ကျုပ်တို့အတွက်ပဲမှန်တာလား ဟုတ်ပါဘူးခင်ဗျာအမှန်တရားတော့ကလုံးနဲ့ဆိုင်တယ်ဆိုင်ပါဘူးခင်ဗျာဓမ္မထာနာဆိုင်ပါဘူးခင်ဗျာဓမ္မထာနာဆိုင်ပါဘူးခင်ဗျာဗမာလူမျိုးတော့ပဲမှန်တာလားဟုတ်ပါဘူးခင်ဗျာဘုရားမြတ်စွာဘုရားအဆုံးမှာဟုတ်ပါဘူးခင်ဗျာကောင်းတာလုပ်ရင်ကောင်းတာပါခင်ဗျာကောင်းတာဖြစ်မယ်လို့မပြောနဲ့ဟဲ့ ကောင်းကျိုးပေးတာအကျိုးအကြောင်းတရားနဲ့အကျိုးတရားပါဗျာဖြစ်မယ်လို့အတိတ်အကြံကြီးဆိုထားရင်ဖြစ်တော့ဖြစ်မှာဒါပေမဲ့အခုလို့ခုဖြစ်မယ်လို့ပြောလို့မရဘူးဗျာဘုရားကအချိန်ကြာမှအကျိုးပေးမှာဟုတ်ပြီနော်မလေးသမားကြီးလည်းကောင်းကြပါဘာဖြစ်လို့ဘုရား ยินดีดีโออาโซไซดากองนาลุยอาโซดีมาครับกองนาคิดเมนูตั้วเปียวยินอัตตะดิฐิဖြစ်တယ်ครับกรรมวาลีดิฐิဖြစ်တယ်ဒါကြောင့်အကျိုးပေးမယ်ကောင်းနာလုပ်ရင်အာလုပ်ပေးပါဗျာဘုရားဘာသာတွေဒီလိုမှတ်ထားနော်မကောင်းနာလုပ်ရင်အာလုပ်ပေးပါဗျာဘယ်အချိန်ပေးမှာလဲကြောင်းညီညွတ်တဲ့အချိန်ဟဲ့မှတ်ထားကြ ဟုတ်လားမပေးဘူးလားပေးမှလားဆိုတော့ပေးပါဗျာဒါပေမဲ့အခုလိုချင်လို့အခုရတယ်မှာမရပါဘူးသတ်မိဓမ္မအနတ္တလေးအနတ္တဆိုတာကိုယ်ကိုယ်ပိုင်ကိုယ်ဆိုင်အစိုးရတရားဒီချိန်မှကောင်းတာအကျိုးပေးမကောင်းတာအကျိုးမပေးနဲ့လို့ရပါဘူးအဲဒီလိုလို့ရတဲ့လူကတော့ဘယ်စရာမရှိတယ်အဲ့ဒီကွာကြာတော့မကောင်းတာတွေလာမှာမဟုတ်လို့ယေရယာခြေပေးမယ်ဟာပိုင်းတာဗျာဒါပြန်လုပ်ချင်တယ်မကောင်းတာတွေလုပ်ပြီးတော့သူ့
အဲ့ဒီဗီဒီယိုဆရာဆိုတဲ့ကောင်တွေကလည်းစာအုပ်ထဲရှိတာကြက်ပြီးရှောက်ပြောတာသူတို့ကိုယ်တိုင်သိလို့မဟုတ်ဘူးသူတို့ကိုယ်တိုင်ဘာမှမသိနိုင်ဘူးစာအုပ်ထဲရှိတာသူကကဏ္ဍနဲ့စာရယ်မွေးသက်ကလေးကိုခုနှစ်နဲ့စာကျွန်းနဲ့ကကျွန်းနဲ့ကဏ္ဍချပြီးတော့ဟာ6ကျွန်းနဲ့ဘင်္ဂဘွားဟင်ဟာကျွန်းနဲ့ဗရဏဘွားဗရဏဘွားမှာဘာဖြစ်တတ်တယ်ငယ်ငယ်ကမှယောဂယောဂများတတ်တယ်ဘင်္ဂဘွားမှာကြံစီသမားမှာပြတ်တတ်တယ်မတို့ရမှတ်ရပြီသူကအလွတ်ကျစားတာပြန်ပြောတာရှင်းလားရှင်ပါဗျာမကကနနာတိယဘာလဲအဲ့ဒါအဲ့မသိတဲ့လူလားကိုမတတ်တဲ့သူကသွားပြီးတော့မလီကန်ကောပန်းလေးဖျားထိုးလိုက်ဘာဖြစ်လို့ကုလို့ရတာပုဂ္ဂလာရှင်ပါဗျာဘုရားရေသက်စိတ်ကြည့်ပါမယ်ဆိုတော့ရေခွက်တွေသက်စိတ်လောင်းဆောင်းနှင်းကြီးလောင်းတော့အေးပါမယ်တော့ပါလားပါပါဗျာအဲ့ယူတကယ်အကြောင်းကောင်းရင်ကျိုးပါမှာပါဗျာအကြောင်းမကောင်းရင်ကျိုးပါမှာပါဗျာဘုရားအဲ့ဒီအကြောင်းကျိုးကဘယ်ချင်းကျိုးမိမှာလဲ
ကျောင်းပြီးတော့သူ့အခွင့်သာတဲ့အချိန်မှာအကျိုးပေးပါရှင်းလားရှင်းပါဗျာအဲ့ဒီအကျိုးပေးအောင်အကျိုးပေးမဲ့ကံကိုမပေးအောင်ဘယ်သူလုပ်လို့ရလဲမရဘူးဘုရားတော်မလုပ်နိုင်ဘူးရှင်းလားရှင်းပါဗျာမြတ်စွာဘုရားတော်လုပ်နိုင်သလားမလုပ်နိုင်ပါဘူးမလုပ်လို့ဘောဗျသူ့အချိန်မှာကြီးပြည့်သွားတယ်ဟင်ဒီဝရအကြောင်းမောင်းဆင်ချအချိန်မှာကြီးပြည့်သွားသူ့ဘောပါတယ်လေသူ့ဘောကံကိုသူ့ရေရာချိန်နိုင်သလားမချိန်ပါဘူးဘုရားတော်မချိန်နိုင်ရင်ဘုရားတဲ့ဆွမ်းနဲ့ပေတင်ဆရာတော်လောကရှိမှာမဟုတ်ဘူးပါပါပါငါတို့အားကိုးမဲ့လားအားတို့သဘောပါသလားသဘောပါပါကြည်ရောကျင်းတတ်သလားကျင်းတတ်ပါပါမြတ်စွာဘုရားခန္ဓာနဲ့ဘိုက်နာနဲ့ဝမ်းချုပ်ခြင်းဇီဝကနဲ့ကုရတာပဲသူ့ဟာသူအုံဖွတ်ပြောက်လို့မရလို့ဘောမြတ်အုံဖွတ်ပြောက်လို့ရရင်ဇီဝကပေါ်စရာကိုအကြောင်းမရှိဘူးကျင်းတတ်သလားကျင်းတတ်ပါပါဒါဖြင့်တို့ကနားလည်တာအကြောင်းကောင်းမှအကြောင်းကောင်းပါပါကောင်းတာလုံးမကောင်းတာပါပါဘာမဲတဲ့ဟုတ်ပါလားအဲ့ဒါပါလေတရားအဲ့ဒီတရားဒီတို့ဗုဒ္ဓဘာသာဝင်နေနဲ့ပဲဆိုင်လာလားဟုတ်ပါဘူးခင်ဗျာဗုဒ္ဓဘာသာဝင်မဟုတ်တဲ့ဟိုခရစ်ယာန်မွတ်စလင်ကကောင်းတာလို့ရင်ဟုတ်ပါဘူးခင်ဗျာသူကြည့်ပါလေသူတို့ကမွတ်စလင်မို့လို့ကောင်းကျိုးမပေးဘူးလို့ရှိပါဘူးခင်ဗျာခရစ်ယာန်မို့လို့ကောင်းကျိုးမပေးဘူးလို့ရှိပါဘူးခင်ဗျာဂျင်းသလားရှိပါဘူးခင်ဗျာဘာလို့ခွေးကကောင်းတာလို့ရောဟုတ်ပါဘူးခင်ဗျာပေးပါဘောဗျခွေးမို့လို့မပေးဘူးလို့ရှိပါဘူးခင်ဗျာနတ်ကမကောင်းတာလို့ရောရှင်းရသလားရှင်းပါဗျာရှင်းရောရှင်းရဲ့လားရှင်းပါဗျာဒါဖြင့်အဲ့ဒါပုဂ္ဂိုလ်တ attva နဲ့ဆိုင်သလားတလောကလုံးနဲ့ဆိုင်သလားတလောကလုံးနဲ့ဆိုင်ပါဗျာမင်းရှိတတ်ရှိမရှိရှင်းပါဗျာဘယ်သူလေးရောက်ပါမကောင်းတာလုပ်တဲ့လူလေးရောက်ပါအဲ့ဒါတပ္ပနာကြီးမို့လို့အရင်မရောက်ဘူးလို့ရှင်းပါဗျာဒီကတော့တပ္ပနာအချက်ကကောင်းကြီးမို့လို့မရောက်ဘူးလို့ရှင်းပါဗျာရှင်းလားရှိပါဗျာ။ဘာလို့သရောင်းသားကောင်းတာလို့ဒီပေါ့။ကောင်းပါဗျာ။ဒါသရောင်းသားပဲဥစ္စာရပါမှာပြောရတယ်။ရပါပါဗျာ။ဟမ်?ရပါပါဗျာ။လက်ပြီးချောက်တာမရှိဘူးလား။ရှိပါဗျာ။လက်ပြီးရောက်ချောင်းသရောင်းသားလို့တော့။ရပါပါဗျာ။သရောင်းသားလက်ပြီးရောက်နိုင်မရောက်နိုင်။ရပါပါဗျာ။အဲဒီလေမြန်မာလက်ထက်မှာအဲ့ဒီမှာအာဆာမခမင်းကျိုးလေးတူပြီးတော့လက်ပြီးရောက်သွားတဲ့ပုဂ္ဂိုလ်လေးနော်မွေးလိုက်တာငတ်တော့မယ်ဖေးတော့မယ်ပုံဆုံးပါကြီး။နော်သာသမီရဲ့ဒီဝန်ဆိုင်ပြစ်ထားတော့သူများအိမ်အဖီလေးကတ်နေရစားစရာမရှိတော့ဆရာမကြီးအနှံ့ငါပြက်ပြက်နဲ့ဒီကန်နီးမလို့ဘေးရလူကသနာလို့မနဲ့ညကချက်ထားတဲ့သမင်းကျိုးလေးမနဲ့စွန့်ပြင်းလို့တောင်းရင်းနဲ့ဒီတိုင်းပြစ်ပြီးတော့ဟိုခုံမိမကြီးပေးတာကောက်မှန်ဆိုပေးလိုက်အဲ့ဒါလေးရှင်မကတ်ကလူပြီးတက်ပြီးရောက်ပါဟုတ်ပြီနော်ဘရောင်းသားမကြီးလမ်းမှာပုံလဲနေတယ်သိတော့မယ်ရှင်မဘောက်ကလာကတခါတည်းဘုရားဆောင်ဘုရားကြွလာတော့ဟဲ့သရောင်းသားမကြီးအဲ့ဒါအတူမရှိမြတ်စွာဘုရားကရောလိုက်ခဲ့ကရောလိုက်ခဲ့ဆိုသူများကရောခိုင်းတယ်နဲ့ဘုံမသိဘာမသိလက်ဥပ္ပလိစီစီသေးသွားခေါနှံ့ပြောက်ပါရှင်းလားရှင်းပါပါဘုရားဟောရှင်မယင်းကြီးကြတော့ဟောသုဘဗုဒ္ဓကြီးရဟမ်ဗုဒ္ဓတွေလို့မေသွားတယ်ဟေးဟိုဓမ္မမင်းနဲ့ဒီမှာဓမ္မမင်းနဲ့ဟောတဲ့ဆရာတော်နာမည်ပြပါမယ်ခင်ဗျဟမ်သုဘဗုဒ္ဓရှင်မင်းကြီးပဲသွားတယ်တေဟောသွားတာရှင်ပြင်မို့လို့ဆိုပြီးချမ်းသာပြေးသလားမပြေးပါဘူးခေါင်းလာလို့ရင်မပြေးပါဘူးခေါင်းလာလို့ရင်မပြေးပါဘူးအဲ့ဒါကပုဂ္ဂိုလ်တ attva လိုက်သလားတလောကလုံးအတွက်မှန်သလားဟုတ်ပြောတာဘုရားဘာသာဖြစ်ပြီးဖြစ်စီမဖြစ်ပြီးဖြစ်စီယုံပြီးဖြစ်စီမယုံဘူးဖြစ်စီခေါင်းလာလို့ရင်တော့မပြေးပါဘူးခေါင်းလာလို့ရင်တော့မပြေးပါဘူးဘုဒ္ဓလောကေသမုပ္ပန္နောဟိတယသဗ္ဗပါတိတံမြတ်စွာဘုရားလောကမှာပေါ်လာတယ်ဆိုတာသဗ္ဗပါတိတံအလုံးစုံသောတတ္တဝါတို့ဤဟိတယအကျိုးငါဟုတ်ပလားကလားအတွက်မပါဘူးဒီလိုလားဘုရားအမှားအတွက်မပါဘူးဘုရားတချို့အမျိုးဆောင်အမျိုးဆောင်ဒီလိုမျိုးကဘာမျိုးလဲဟမ်လောကမှာအမျိုး၄ပါးမရှိခတ္တိယမင်းမျိုးဟုတ်ပြီနော်တတိယကြွယ်မျိုးကုန်ပင်တရားစားနေဒီမျိုးပါမျိုးဆောင်တော့ပါလားပါပါဗျာပြောတော့ကြီးကျယ်ရှောင်းတော့ပြီကိုတရားကိုသိအောင်လုပ်ပါပါဗျာဘုရားတရားတော်ဆိုတာတလောကလုံးနဲ့ပါပါဗျာလောကနောက်မြတ်စွာဘုရားတရားနေတာမြတ်စွာဘုရားပြောလို့မှန်သွားတာလားသဘာဝအတိုင်းမှန်တယ်သဘာဝအတိုင်းမှန်ပါဗျာကောင်းလာလို့ရင်ကောင်းလို့ရင်ပါဗျာအဲ့ဒါမြတ်စွာဘုရားပြောတာလားမှန်ပါဗျာ
ဘုရားတကူတော့ကြောင်းလားဟုတ်ပါဘူးဗျာအခုခင်ဗျားတို့ဩဃာနာဩဃာနာမကြောက်ဘူးလားကြောက်ပါဗျာကျွန်တော်တို့ဥပ္ပမင်္ဂလာဆုမပေးဘူးလားပြေးပါဗျာဆုမပေးတော့ခင်ဗျားတို့ဆုတောင်းနေမပြေးဘူးလားပြေးပါဗျာပြေးတယ်အဲ့ဒါဥပ္ပမင်္ဂလာပေးလို့လားမဟုတ်ပါဘူးဗျာဘုရားကျုပ်ကလည်းအပေါင်းနဲ့လောကလုံးဝတာမဖြစ်ပါနဲ့ညာဖြစ်ပါစေကျုပ်လောကကြောင့်ခင်ဗျားတို့ရတာမဟုတ်ဘူးခင်ဗျားတို့ကြတော့လို့ရတာပါဗျာရှင်းလားရှင်းပါတယ်ခင်ဗျာဘုန်းကြီးဆုပေးဦးမေးတယ်ရပေးဆိုပေးတာပေါ့ငါးရတာပါဇက်ကပြောတာဗာဆန်းနာမှာဟုတ်ပြီနော်ဒါပေမဲ့ကြုတ်ပေးလို့ရတာလားခင်ဗျားတို့လုပ်တဲ့ကံကြောင့်ရတာလားဓမ္မဒါဆုံးလို့ရဆုံးကျိုးရပြီသားတောင်းမနေတဲ့သူ့အဆုံးရပြီသားရေလူရင်ရေကျိုးရပြီသားကိုယ်စေတနာမှန်ဖို့ပဲလုပ်ပါဗျာအဲ့တော့ဒီစေတနာမှန်ခြင်းဒီသဘာဝကြံ့မကြံ့ရပါဗျာအဲ့တော့ခင်ဗျားရဲ့တဘိုးကြောင့်မှန်သွားတာလားသဘာဝအတိုင်းမှန်နေတာလားသဘာဝအတိုင်းမှန်နေတာဒါကြောင့်လောကသဘာဝနဲ့ဒါကြောင့်မြတ်စွာဘုရားကိုဘာကြောင့်ယုံလိုက်တယ်လဲဆိုရင်ဒီလိုဖြစ်လောကသဘာဝအမှန်တရားကိုကိုယ်တော်တိုင်သိမြင်ဟောကြားတော်မူခဲ့လို့ပါဘုရားလို့ဖြစ်ဟုတ်ပလားဖြေတတ်ပြီလားတရားကိုဘာလို့ယုံရတယ်လဲတရားကဘယ်လိုမျိုးလဲဆိုတော့လောကသဘာဝအမှန်တရားဖြစ်နေလို့တရားဆိုတာလောကသဘာဝအမှန်တရားဟုတ်ပြီနော်ဘယ်သူတိုးတယောက်ဝမမှာပြုပြင်ဖန်တီးလို့မှန်နေတဲ့တရားမျိုးဟုတ်ပါဘူးရှင်းတယ်နော်ရှင်းပါဒီတော့ဖယားကိုဘာလို့ယုံတိုင်းသလဲလို့မေးရင်လောကသဘာဝအမှန်တရားကိုကိုရော်တိုင်းသိရင်ဟောကြားတော်မူခဲ့တော့ပါဖယားမြတ်စွာဘုရားအတွက်ပြောတာဆိုတော့တော်လေးလို့ထဲမှာပြောဟောကြားတယ်လို့ပါဖယားဆိုပေါ့တယ်ဟုတ်ပြီနော်ဖြေရသလားဖြေရပါဘူးပြောတာမှတ်မိသလားအဲ့တော့တိတ်တိတ်ကြီးပါဇက်ပိတ်တာကျုပ်ပြောတာသိချာနာတော့ပြီးရင်တင်းကြီးတင်းကျွတ်ထက်ပြန်ဖြေဟုတ်ပြီနော်မြတ်စွာဘုရားကိုဘာကြောင့်ယုံကြည်တိုက်နှစ်သက်ထိုက်မျက်လုံးထိုက်တံမိုးထားတိုက်ပါသလဲလို့ဆိုရင်လောကသဘာဝအမှန်တရားကိုကိုတော်တိုင်သိမြင်ဟောကြားတော်မူခဲ့လို့ပါမယားမှတ်မိလားပြန်ဖြေကြည့်သားမြတ်စွာဘုရားကိုဘာလို့ယုံကြည်တိုက်တာလဲတော်ပါဘုရားနာမယဟုတ်တော်တိုင်းကြီးတော်တော်ဘုရားဟာဒီဟုတ်ပါလားကျုပ်တင်ပေးခဲ့တဲ့အထဲမှာတော့ရေနံချက်တော်ဆုံးပဲနော်တစ်ခေါက်နဲ့နဲ့ညီအောင်ဆုံးနိုင်တယ်ရှင်းတယ်နော်ရှင်းပါပြီဗျာဒါပေမဲ့ကြိုးစားမှာမှန်ပါဗျာမပေါ့နဲ့မပေါ့နဲ့အေချာမထဒါသက်အရေးကြီးလို့လို့ဒါပေမဲ့မြတ်စွာဘုရားကိုယုံတိုင်းမယုံတိုင်းယုံပါပါဘုရားနှစ်သက်ထိုင်မနှစ်သက်ထိုင်ယုံပါပါဘုရားမြတ်တယ်ဆိုတာမြတ်တယ်ဆိုတာအဲ့ဒါလေးလေးလောကတစ်လုံးကလုံးနဲ့ဆိုင်တဲ့တရားကိုဟောခဲ့တာဘယ်တော့ဖြစ်စရာကောင်းလဲနော်သဘာဝတရားသူပြောတာသဘာဝတရားကိုကောင်းတာလုပ်ရင်ကောင်းကျိုးရတာမကောင်းတာလုပ်ရင်ကောင်းတာလုပ်ထားပြီးမကောင်းကျိုးရတယ်လို့မရှိပါဘူးမကောင်းတာလုပ်ထားပြီးကောင်းကျိုးရတယ်လို့မရှိပါဘူးခုခင်ဗျားတို့ဆိုရင်ဒါစနစ်ဆိုးခစ်ဆိုးကြီးထဲမှာ53နဲ့နော်53နဲ့ရှိပြီဗမာပြည်အာနာရှင်စနစ်ဆိုးအောက်ကိုရောက်နော်အာနာရှင်ဆိုတာတကယ်လောကမှာအယုံညံ့ဆုံးဝါဒအဲ့ဒီဝါဒကိုတို့တွေပညာမဲ့တော့နော်ဆိုဒီဝါဒကြီးအောက်မှာခင်ဗျားတို့ကျတို့မယုံနိုင်မကန်နိုင်နေနိုင်ကြကြတာနေလာကြကြတာပညာမဲ့အဲ့တော့အဲ့လိုပညာမဲ့လာတာဒီဘုသူ့အကြောင်းဘုသူ့အကြောင်းအကြောင်းမကောင်းတော့ဘုသူ့မကောင်းပါဘူးခင်ဗျာအကြောင်းမစင်ကြတော့ဘုသူ့မစင်ကြပါဘူးခင်ဗျာဘောပါလားအားပါဗျာဘာလို့မပြုတ်ပြီးပါဗျာခင်ဗျားတို့ကိုယ်တိုင်ကလည်းပြစ္ဆုတ်ပံအတိတ်ကံကလည်းအာနေပြစ္ဆုတ်ပံမှာကံကလည်းအာနေတတ်နိုင်ဘူးလေအရေးကြီးတာကိုယ်ပစံကိုရှာစားဘာလို့ပါလို့လို့တော့လာကလေးအနာနဘင်းတုံးနေဘူးဘာလို့ပါလို့လို့ဆိုကိုယ်လုံးရှာလုတ်ခံနေတာမှမသိပဲဒါတော့ချိတ်ချလို့ကိုခင်ဗျားမှမသိတဲ့မျိုးဟုတ်လားအဲ့တော့ပြန်ကြည့်တယ်တလောကလုံးလောကတလောကလုံးနဲ့ဆိုင်မဆိုင်ဆိုင်ပါဗျာဘာဝဝကြာမကြာဆိုင်ပါဗျာဒီကံညာဝရိယမြတ်စွာဘုရားပြောတယ်ဒါတော့ကံလည်းမကောင်းဘူးညာလည်းမကောင်းဘူးဝရိယဝရိယမှားတာကိုရင်းရင်းကြီးကြီးပယ်ရတဲ့သတိမရှိပါဘူးမှန်တာကိုတက်တက်သာသာလုပ်ရတဲ့သတိမရှိပါဘူးဗျာဒီမှာလူမျိုးကတကယ်တရေဘောကြောင့်လည်းဘူးအဲ့ဒါကြောင့်ကိုယ်ခင်ဗျားတို့မှာအာတမဝါဒအောက်မှာနော်ခင်ဗျားတို့ကြုတ်တို့ရဲ့ပုံရံသူဟာအာနာရှင်စနစ်ဆိုးဒီစနစ်ဆိုးမပြင်းနိုင်မချင်းခင်ဗျားတို့ကြုတ်တို့ချမ်းသာဆိုတာမရှိပါဘူးဗျာဒါပေမဲ့ဒါသိခဲ့သလားဆိုတော့
်ဘူးလူလူလူဒီလူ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 မဟုတ်ဘူးစနစ်ရှင်းလားရှင်းပါပြီဒီစက်တော့ဘုံပြောတော့မဟုတ်တို့ရောဓမ္မအေဂျန်နဲ့ဓမ္မလေးတွေပဲပြောတော့အဲ့တော့အေဂျန်နဲ့ဓမ္မဆိုတာအဲ့ဒီအေဂျန်မှုဆိုတာဓမ္မသိပြီးတော့ဒီစနစ်ဆိုးတွေကိုလွတ်မြောက်နိုင်မှရမှာဘူးဗျာဟုတ်ပါဘူးဗျာအေးကောင်းအဲ့တော့မြတ်စွာဘုရားတရားတော်တွေကဒီလောကလုံးနဲ့ဆိုင်ကြတာတဘာဝဟောကြမကြတဘာဝအဲ့တော့ကိုနှစ်သက်စရာတဘာဝအတိုင်းမှန်နေလို့နှစ်သက်စရာကောင်းတာလို့ကြီးမကောင်းတာလို့ကြီးချူတောင်းစရာလို့ပါဘုရားတချို့ကကိုခုနအာနာရှင်စနစ်ဆိုးကြီးစနစ်ဆိုးအဲ့စနစ်ကိုအကောင်ထည်ပေါ်ခဲ့တဲ့သူကတိုင်းပြည်လုံးရဲ့ပုံရံလို့အဲ့ဒီပုံရံလူတွေကိုပြည်သူရဲ့ချစ်သလားမုန်းတာမုန်းပါဘုရားဘုန်းတော်ဘာသာပြောလို့ဆိုရှင်ပြန်တော့လေဒီကောင်းလေးကြတော့ဘာမှမဖြစ်ဘူးအသက်ကလည်းရှိတာပြောကြတယ်အဲ့မဟုတ်ဘူးသူများပြည့်စည်ကြမြင်သေးချင်းအဲ့ကုသိုလ်လားအားကုသိုလ်ပါဗျာဒီကလေးအဲ့လိုအားကုသိုလ်တွေလုပ်နေနေဘောကစုပြေးနေပေါ့ဟုတ်လားခင်ဗျားတို့အားကုသိုလ်များလို့ကိုဒီစနစ်ဆိုးကရုံးထွက်လာတာဟုတ်ပါဘူးအဲ့တော့အမှန်တရားကိုပြန်ကြည့်သူများပြည့်စည်ကြမြင်ချင်းနေတယ်ဆိုတာဓမ္မနာအာရမအာရမပါဗျာအတိချမ်းခြင်းလားပူလောင်ခြင်းလားပူလောင်ခြင်းပါဗျာလောကမှာမကောင်းတာလုပ်လို့ကောင်းကျိုးပေးတယ်ဆိုတာရှိပါဗျာဒါဖြင့်သူ့အကြောင်းနဲ့သူတော့မှဘာလို့ခင်ဗျားတို့စိတ်ပူနေရလဲတမောပါလားပူပါဗျာအဲ့ဒီအဖြေမှန်ကိုမသိဘူးဘယ်သူပြက်စီးဖို့မှခင်ဗျားတို့ဆုလည်းမတောင်းနဲ့မြင်လည်းမမြင်ခြင်းနဲ့ပူပါဗျာရှင်းနော်ပူပါဗျာအဲ့တော့ဘယ်သူအကြောင်းဘယ်သူကောင်းအောင်လုပ်မှာကိုယ်ကကောင်းတာလုပ်ထိုင်ရင်ဒီမကောင်းသောအကြောင်းအကျိုးတရားတွေနဲ့ရင်ဆိုင်တွေ့စရာအကြောင်းရှိပါဘူး။ခင်ဗျားတို့ကောင်းကျိုးလိုချင်လားမကောင်းကျိုးလိုချင်လား။ကောင်းကျိုးလိုချင်ဘယ်သူပေါ်မူတည်တာလဲ။ကောင်းကျိုးလိုချင်ဘယ်သူပါလို့။ကောင်းတာလုပ်ရမှာပေါ့။ရှင်းသလား။ရှင်းပါပြီ။ဒါဖြင့်မြတ်လို့စရာကောင်းမကောင်း။ကောင်းပါဘူး။ဒါတော့တရားကိုတရားတော်တိလာလေးနှစ်သက်စရာကောင်းလို့။အဲ့နှစ်သက်စရာကောင်းတဲ့တရားကိုတစ်မျက်တစ်လုံးသိမ်းထားတော်ပြီအာဟုတို့မလို့အဲ့အာဟုတို့ကကိုယ်မကောင်းဘူးမကောင်းချိုးလာပြီးမှကိုယ်တို့တရားညံ့ညားပွားနေအောင်ကြိုးစားမှာဘာဖြစ်လို့ကောင်းသောချမ်းသာတွေငါလိုချင်တယ်ဟုတ်ပါလားလေပူလောင်မှုကိုအလိုမရှိဘူးငြင်းငြင်းမှုကိုလိုရှိတယ်အနောင်ဘွဲ့တွေလိုမလိုချင်ဘူးလွတ်မြောက်မှုကိုလိုချင်တယ်ဒါပေမဲ့မကောင်းတာလုပ်မလားကောင်းတာလုပ်ပါဘာဖြစ်လို့ပုံမူပြီးဘူးဘာဖြစ်လို့တန်ဖိုးထားလိုက်ထားလိုက်ဘုဘဘတန်ဖိုးထားရင်ဒီဖရာယရနာဖရာအဆုံးမကိုသတ္တဝိမတိနာခံရရှင်းမလားရှင်းပါဘူးပြန်ထားပြန်မြတ်စွာဘုရားတရားတော်ဒီတို့အတွက်နှစ်သက်ဖွယ်ယုံကြည်ဖွယ်ဖြစ်မဖြစ်ရှင်းပါဘူးအဲ့တော့မြတ်စွာဘုရားကိုဘာလို့ယုံကြည်ကြလဲပြန်ဖြေကြည့်သားမှာဘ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 ာအဲ့တော့ကိုတရားကိုဘောယုံနိုင်မယုံနိုင်ဘူး။ယုံနိုင်ပါရဲ့ဗျာ။တရားကဘယ်လိုတရားမျိုးမလို့လဲ။တရားကဘာလို့။ဟိုဟိုဟိုမကုန်နဲ့လေ။မကုန်ကိုယ်ဒီကိုယ်တော်တိုင်းမလုံးနဲ့ကိုတရားဖြစ်သွားလို့။တရားဆိုတာဘာလဲဆိုတော့လောကတဘာဝ။အဲ့တော့တရားကိုဘာလို့ယုံနိုင်ကြလဲဆိုရင်နေုံဖြေပြမယ်မော်နေုံ။ဆွဲလို့ရမ်းအောင်မှာကြုတ်သိတယ်နော်တရားကိုဘာလို့ယုံနိုင်တယ်လဲဆိုတော့လောကတဘာဝအမှန်တရားဖြစ်နေလို့ပါဗျာဟုတ်ပလားသူကသူကိုယ်တိုင်ဖြစ်သွားပြီခင်ဗျားတို့ကံမမသိကတ္တမမသိကိရိယာမမသိသဘောပါလားပြန်ရမယ်တရားကိုဘာလို့ယုံနိုင်တယ်လောကတဘာဝဖြစ်နေလို့ဘုံမကုန်နဲ့မကုန်နဲ့ဘယ်ကုန်ပြန်လာတော့နော်ခင်ဗျားတို့ကျက်တူရွေးစားတယ်လို့ရတာအဲတရားကိုဘာလို့ယုံနိုင်တယ်လဲရှင်းပြီတို့ပါခင်ဗျာဟုတ်ကဲ့လားလောကသဘာဝအမှန်တရားကြီးဘုလိုဘုတို့ကယုံတာဟုတ်ကဲ့လားဟဲ့ကိုတရားကိုဘာလဲသိအောင်လုပ်ကုန်တော့မရိသစ္စာတရားသစ္စာတရားဘာဆိုဒုက္ခသစ္စာသမုဒိယဆိုလုံးမနေနဲ့အဲ့ဒါဟိုပညာရှိတွေပြောတဲ့စကားကိုအယတ်သားကိုနားတယ်လို့ကိုလုံးရှင်းလားရှင်းပါဗျာအဲ့တော့တရားဆိုတာဒီလောကလုံးနဲ့ဆိုင်ဆိုင်အယုတ်လက်အမျက်မယွေစင်းရဲသူမလို့ချမ်းသာသူမလို့တရားမှာဖက်လိုက်ခြင်းမရှိဘူးလူယူမလို့လူမဲမလို့ဖက်လိုက်ခြင်းအရှိတိုင်းသားမလို့နောက်တိုင်းသားမလို့ဖက်လိုက်ခြင်းဥစဉ်တို့ခုကဘာပတ်နေတာလဲဟိုနောက်နိုင်ငံတွေရောက်ခုတယ်တော်တော်များများအမေရိကရောက်ခုတယ်ယူရိုရောက်ခုတယ်အဲ့ဒီနိုင်ငံတွေကြီးလိုက်တိုးတက်တယ်ဘာလို့တိုးတက်တယ်လဲကြီးလိုက်တိတို့ကခင်ဗျားတို့ချိုးလို့တဲ့သီလကောင်း
ဆုံးနိုင်ငံတွေမှာပုံမှန်တယောက်စာဝင်ငွေဟာလုံလုံလောက်လောက်ရနေတဲ့အတွက်ခိုးစားတယ်လို့မရှိလိန်စားစရာမလိုဟုတ်ပြီနော်ပုံကမြန်ရေနံချက်မှာနေတဲ့လူတွေဆိုပို့သိတာပေါ့ရေနံတွေဟိုဟာတွေနဲ့ယော်နေရာတွေနဲ့ယော်ကိုလိုချက်ဒီလိုပေါ့ဟိုဟာကိုဒီဟာကိုသဘောတွေကြီးပဲကဲကောင်းတာပါသေးလားဘာလို့ပို့ကိုရင်းနေသွားတူဟမ်သဘောစင်းနဲ့ရောင်းဟုတ်ပြီနော်ตบบาล่ะมึงจุกอ่ะกินลงตะบี้ลงอ่ะซีบวายอยู่จุกอ่ะอัดจันทร์อ่ะซะกูพี่บ่าวซะกงเกลุล่ะเนาะเผ็ดกันเนี่ยล้ํามาสกาပြောล่ะเนี่ยบาลุเลยสว่าตีกันเนี่ยบาลุบีสว่าตีพี่ล่ะบ่าวซะโกไรโคล่ะแล้วก็ตีล่ะบ่าวชินเนาะตบบ่าวล่ะเออแล้วตุ๊ญาနိုင်ငံนี่ก็จี้တော့ตรุข้องจองเนี่ยใต้จ่อล่ะตุ๊နိုင်ငံตุ๊နိုင်ငံนั้นนี่โคไม่ซ่าอย่างလေမဆိုင်အောင်လူမဆိုင်အောင်စနစ်တကျတိဆောက်ထားကြတာဆိုတော့စနစ်ကောင်းကြီးတွေနဲ့တိဆောက်နေကြတော့တခိုးမရှိတော့ဒီနာကောင်းလူလေမရှိတော့ဒီနာကောင်းအဲ့တော့ခင်ဗျားတို့ကျုပ်တို့ဘာလို့ချမ်းသာလဲဆိုတော့တိလတာလို့ချမ်းသာဟုတ်ပြီနော်နေ့တမာရိတာတမာရိဆိုတာခင်ဗျားတို့ကျုပ်တို့မြန်မာလူမျိုးရဲ့ထုံးစံရှေ့တင်တစ်မျိုးအခုတစ်မျိုးဟိုကအမျိုးမျိုးရှိဒီစည်းကမ်းကိုဒီနေရာမှာဒီလိုလိုက်လာရမယ်ဆိုရှေးတင်ဖြစ်စီ၊ကွယ်ရာဖြစ်စီတယောက်မှမရှိလဲလိုက်လာ။ဘယ်သူမှကြည့်မနေလဲလိုက်လာတယ်။ဘာဖြစ်လို့လို့ဆိုတော့သူများမသိဘူးဆိုပြီးတော့ခိုးလုလိုက်တဲ့လူဟာအောက်တန်းအကြဆုံးနဲ့သူတို့ကအစကလေးသင်ပေးထားတယ်။ရှင်းလား။ရှင်းပါပြီ။မော်တော်ပီကေမြန်မာအုတ်ထုတ်ဖန်ဆောင်တဲ့နိုင်ငံမျိုးမဟုတ်ဘူး။ဟုတ်လား။မော်တော်ပီကေအုတ်ထုတ်ဆောင်တာတော့ဖြစ်တယ်လို့ပြင်သွားတယ်။မတော်ဘူးကြင်မီမှာကျိုးတိုင်းဒီတိုင်းယူတတ်အဲ့ဒါသခင်စိတ်မဟုတ်ဘူးဂျုံစိတ်သခင်ဆိုတာကိုယ့်ကိုယ်ကိုကာကွယ်ရကောင်းမှန်းသိတယ်ကိုယ့်ကိုယ်ကိုလုံခြုံအောင်တခါလဲလုပ်သွားတယ်ဒါဟာသူများခိုင်းလို့လုပ်တာမဟုတ်ဘူးလိုအပ်လို့လုပ်သွားတာဆိုတာသိတယ်အဲ့ဒါသခင်ကိုယ်ကများတို့မြန်မာတွေကဂျုံမျိုးခိုင်းမှလုပ်ရှင်းလားသဘောပေါက်လားအဲ့တရားသိလို့လားမသိလို့ဘုလူတွေမှာအရိယာသစ္စာတရားမရှိဘူးဗုဒ္ဓတရားတော့မပွင့်ဘူးဒါပေမဲ့သူတို့လောကကိုသူတို့တိုးတက်အောင်ထူထောင်နိုင်တဲ့အစွမ်းရှိတယ်ကျွတ်တို့ဗမာပြည်ကဗုဒ္ဓဘာသာဖြစ်နေတယ်ဗုဒ္ဓနိုင်ငံကြီးဖြစ်နေတယ်ဗုဒ္ဓအဆုံးပါတွေရှိတယ်ဒါပေမဲ့ကိုယ့်လူမျိုးကိုယ့်နိုင်ငံတိုးတက်အောင်လုပ်နိုင်စွမ်းမရှိပါဘူးဘာမသိလို့တရားမသိလို့မှတ်တာဒါကြောင့်သူမင်္ဂလာအာပေါက်ခံပြီးလိုက်ဩနေတာညဉ့်ညင်ခံပြီးဩနေတာမင်းတို့တိုင်နေဆိုကျုပ်ခွင့်မပြုဘူးကိုယ်ပါလို့ဘုရားဘွဲတော်အောက်တန်းကြတယ်၆လတင်ညနေနဲ့ကြည်လို့ပေါ်တယ်မသိတယ်လို့နေတယ်ဒီလိုလာတာအဲလုထအောင်ပေါ့နော်ငါမှအကြောင်းမကောင်းပဲဟုတ်ပြီနော်ဘုရားတရားတော်နဲ့လောကကိုမျက်လုံးဖွင့်ပေးနေတဲ့ပုံကိုယ်တွေတောင်မှစင်စင်ရဲ့ရဲ့ချို့ချို့တက်တဲ့အညဉ့်ညင်ခံပြီးလုပ်နေရကျုပ်စိတ်နဲ့ဆိုတော့အကုန်လမ်းလိုက်ဒါပေမဲ့အကြောင်းမကောင်းလို့ပါလားဆိုတိခါပြီးတော့ဩဒီမင်းလုတ်တမြလုတ်ပေါ့ကိုယ်အကြောင်းနဲ့ပို့ပဲဟုတ်လားသဘောပေါက်သလားသူများနိုင်ငံကအသိဉာဏ်ပညာရှိတယ်ဒီလိုမျက်စိဖွင့်ပေးနေတဲ့လူမျိုးခေါ်ရင်လုံးလို့ကြောက်ရောက်ရနိုင်ငံမှာခေါ်တယ်ဒီမှာပဲနေပါတော့မပြန်မနဲ့တော့ဒီမှာပဲနေပါတော့မပြန်မနဲ့တော့ဘုံမင်းတို့ကပြည့်စုံပြီလားဒီမှာငမွေးရကြတယ်ဟမ်ဟုတ်ပြီနော်မှန်ပါဗျာရေနာနာထွက်တာသာလန်းတာလည်းကောင်းပါဘူးဟုတ်ကဲ့လားမှန်ပါဗျာရေလန်းကြတော့မိုးတွင်မှလူလူနော်ဝေရလေးကြတော့စင်စင်ရင်ရင်ဆိုတော့ဒီအစင်ကြီးရတာတော့ဘာမှမကြဘူးဒါတောင်မဲဆွေလို့ပြေးတာသဘောပါလားမှန်ပါဗျာအဲ့တော့ကိုကိုစင်ရလို့စင်ရမှလည်းမှန်ပါဗျာနော်ရတဲ့နယ်ဖွင့်ရင်လည်းမဒီဆိုတော့ဒီလူတွေဟာဗာနေနေတယ်ဆိုပညာနဲ့တရားမသိဘာမသိတာတရားမသိပါဘူးခြေနဲ့တလားရေတရားပါဘူးဒါမျိုးအလုံးတရားသိအောင်ကြိုးစားဖို့လိုအပ်မလိုอ่ะလိုပါဘူးအေးအဲ့တော့တရားဆိုတာဘာလဲလောကတဘာဝတရားအဲ့တော့တဘာဝတိုင်းမှန်နေတဲ့တရားကိုသိတယ်မသိတယ်သိပါဘူးကြိုးစားတယ်မကြိုးစားတယ်ကြိုးစားတယ်ကဲခုခင်ဗျားတို့ကျုပ်တို့မှာယရနာဘဏ္ဍပါသုံးပါဗျာဟောလေးလေတရားယရနာတရားယရနာသံဃာကိုဘောယုံကြည်တိုင်းမယုံကြည်တိုင်းယုံကြည်ပါဗျာနှစ်သက်เสียကောင်းမကောင်းကောင်းပါဗျာဒါတော့ရေးလိုက်ငားလိုက်ဘောဒီဝန်တာဖော်လို့ဖြစ်ပေါ်လို့ခြေတာပေါ့
နော်ယုံလဲယုံလိုက်တယ်နှစ်လဲနှစ်သက်ထိုက်တယ်ပြန်လို့လဲတန်ဖို့လဲတန်ဖို့လို့တန်ကောင်ဘာလို့ယုံလိုက်တယ်အာမရှိတော့မြဲလို့ကြောင်ကောင်းကောင်းသိတယ်တန်ကောင်ဘာလို့ယုံလိုက်တယ်လေးလုံးကွယ်အောင်မပြောဖြေတော့ဖြေနေတာပေါ့မဖြေဘူးလဲရှိမှာလို့ယုံတိုင်းမယုံတိုင်းလို့ပဲယုံကြည်တိုင်းပါတယ်ဗျာနှစ်သက်တိုင်းနှစ်သက်တိုင်းနှစ်သက်တိုင်းပါတယ်ဗျာမြတ်လို့တိုင်းမြတ်မြတ်လို့တိုင်းပါတယ်ဗျာတန်ဖို့ထားတဲ့နတ်သားတိုင်းပါတယ်ဗျာဘာကြောင့်လဲသိဘူးပြတန်ကမှာတန်ကဂုံမျိုးရှိဘူးလားရှိပါတယ်ဗျာတန်ကဂုံတော့ဘယ်နှပါ5ပါဗျာသုံးကြည့်သားမှာပါတယ်သုံးပတိသံဃာကောင်ကအရေးကြီးတာအဲ့ရှေ့ကလေးကနောက်ကအာဟုနေရောပါဟုနေရောဆိုတာသံဃာရင်းကမှသူတို့ထားတယ်ကိုနော်အဝေးကဟာရီလူတိုက်တယ်ဘာတိုက်ညာတိုက်ဆိုတာအရေးကြီးတဲ့သံဃာကောင်ကအဲ့ကြီးတယ်သုပ္ပတိပါဏဥစ္စုပ္ပတိပါဏညာယပ္ပတိပါဏသာမိစိပ္ပတိပါဏမရှိဘူးလားရှိပါရဲ့အဲ့ပါလေအေးပါလေပမာလူပြောရင်တုတ်ပတိပံတော်ဘဂဝါတော်သာဝကသာဘဂဝါတော်မြတ်စွာဘုရားရှင်ကိုယ်တော်မြတ်ကြီးရဲ့အဆုံးမတိုင်းတုတ်ပတိပံနာကောင်းစွာကြည့်နေတာတန်တာဘာလဲနည်းမြတ်စွာဘုရားအဆုံးမတိုင်းကောင်းစွာကြည့်နေပုဂ္ဂိုလ်ကိုဥစ္စုပတိပံနာဖြုတ်စွာကြည့်နေတာကိုဉာဏ်ရပတိပံနာမှန်စွာကြည့်နေတာကိုသာမိစိတ်ပတိပံနာလျော်စွာကြည့်နေတာကိုအဲ့တော့မြတ်စွာဘုရားအဆုံးအမတိုင်းကောင်းစွာဖြောင့်စွာမှန်စွာလျော်စွာကြင့်နေမှပါခေါ်လို့သံဃာကရုံးတုံးသင်္ကန်းပတိုင်းသံဃာဖြစ်တာမဟုတ်ဘူးမှန်တာမှန်ပါဗျာသောမာလာသံဃာကုံကိန်းအောင်ကြင့်မှသံဃာဆိုတော့သံဃာဒီဘယ်လိုမျိုးလို့လို့မင်းမြတ်စွာဘုရားအဆုံးအမဖြစ်တဲ့လောကသဘာဝအမှန်တရားကိုကြင့်ဆောင်တော်မူတော်ကြောင့်ပါဘုရားလို့ဟုတ်ကဲ့လားတန်ခါဆိုတာမြတ်စွာဘုရားအဆုံးအမကိုကျင့်လိုက်ကျင့်ရမယ်ဆောင်းလဲဆောင်းပါပြန်ပြောကျင့်လိုက်ကျင့်ရမယ်ဆောင်းလဲဆောင်းပါဗျာကျောင်းနေမှာတာမဏေလေးဘုရားကစာပြီးတော့ရှင်ကျင့်ဝတ်ပြီယဟန်ဘုရားယဟန်ကျင့်ဝတ်ပြီမတင်အောင်မတင်ရပါဘူးကျင့်ပြီးတော့ကျောင်းမှာအနေထိုင်အသွာလာအပြောဆိုအစားတောက်မလိကျင့်ဘူးလားတင်ပါပါကျင့်တာကျောင်းတင်လားလွန်ရင်ရောက်ရင်ရောက်ရင်ရောက်တော့လဲဩကိတဆက်ကူအန္တရဂရီဟုတ်ပြီနော်ညတော်လေးချပြီးသွားခြေလက်ကိုသိမ့်စီပြီးသွားဟုတ်ကလားကျင်လဲကျင်ရတယ်ဆောင်းလဲဆောင်းလက်ဆောင်ဘုရားအဆုံးအမတိုင်းကြစ်ဆောင်တာကိုပါခေါ်လို့ရှင်းသလားဒါဖြင့်မြတ်စွာဘုရားတန်ခါတပည့်သားတန်ခါတွေကိုဘာလို့ယုံလိုက်တယ်လို့မေးရင်လောကသဘာဝအမှန်တရားကိုကျင့်ဆောင်တော်မူသောကြောင့်ပါဗျာမကျင့်ရင်လည်းတန်ခါမဟုတ်ဘူးမဆောင်ရင်လည်းတန်ခါမဟုတ်ဘူးမှတ်ထားရှင်းလားရှင်းပါဗျာသဘောပေါက်သလားဒါဖြင့်ယရဏဘယ်နှပါ3ပါယရဏ3ပါလို့မှအနည်းချုပ်ကြည့်တော့ဘာအရေးကြီးဆုံးတရားအရေးကြီးဘာအရေးကြီးဆုံးတရားအရေးကြီးဆုံးဘုရားလည်းဘာကြောင့်ဘုရားဖြစ်လဲတရားကြောင့်တရားကိုပို့ဝေရတာလေတရားကြောင့်တန်ခါကိုကိုယ်ဝေရတာလေတရားကြောင့်ပါဗျာကျင်းတဲ့တော့ဒါပြဘုရားတရားတန်ခါအထစ်ချုပ်လိုက်တော့ဘာလဲတရားတရားအရင်ကြည့်ဆုံးအဲ့တော့ကိုယ်ဝေစရာယရဏ3ပါးဆိုကိုယ်ဆိုတာယုံကြည်ကိုးစားစရာကိုယ်ဆိုတာကိုယ်အောင်လဲလျောင်းစရာဟုတ်ပြီနော်ကိုယ်ဝေစရာယရဏ3ပါးအားထားစရာအားထားစရာယရဏ3ပါးမင်းတို့တို့တွေအားထားစရာဘုရားသုံးပါးဆိုတော့ခင်ဗျားတို့ဒုက္ခတွေကိုဘုရားလာကယ်မှာ။ဘုရားပါဗျာ။တန်ခါရော။ဘုရားပါဗျာ။ဒါတွေဘာအားထား။ဘုရား။ရံမွားတွေမလုပ်နဲ့။အားထားစရာ3ပါးမရှိဘူး။တစ်ပါးတည်းရှိတယ်။ဘာလဲ။ဘုရား။ဘုရား။အ
အားထားနေရဆိုတာခင်ဗျားတို့နေ့စဉ်နေ့မြတ်ကြုံတွေ့နေရတဲ့လောကဓာတ်တွေရှိဘူးလားရှိပါတယ်အဲဒီအဲ့ဒီလောကဓာတ်တွေဘာနဲ့ဖြည့်ရှင်းမလဲတရားနဲ့ဖြည့်ရှင်းပါဘုရားလားဖြည့်ရှင်းမလားရှင်းပါဘုရားအရှင်ဘုရားကြွတော်မူပါကြပြီးတော့ကျွေးဆက်ပေးသားမှာလို့ရမလားရှင်းကနာလေးပြီးတော်မူပါဘုရားရှင်းပါဘုရားညီနံကျော်လေးပြတော်မူပါရမလားမရပါဘူး။အဲ့ဒါဘုရားလာပြမလားမရပါဘူး။မပြဘုန်းကြီးတွေပြဟာမရပါဘူး။ဟမ်မပြီးလောင်းလဲဘုန်းကြီးလောင်းရေကြီးလဲဘုန်းကြီးလောင်းအဲ့ဘုန်းကြီးတွေလုတ်ကုန်ဘူးရှင်းလားမရပါဘူး။အဲ့တော့ဘာရေကြီးဆုံးလဲမရပါဘူး။ဘုရားတို့ကြိုးတို့ဆိုအားထားစရာလဲမရပါဘူး။လောကဓာတ်တရားကိုရင်ဆိုင်ဖို့ရဘာရှိနေမှာမရှိပါဘူး။လောကဓာတ်ကိုကြော်လွှားအောင်မြင်နိုင်ဖို့ကဘာနဲ့မှရတရားနဲ့ပါပါ။ဒါပြတော်ကောင်းတို့ဦးဇင်းတို့တွေ့အားထားစရာကြီးတရားမှတ်ထားမှတ်ထားတရားကကြောက်စာထဲမှာရှိတဲ့တရားလားရွှေပေလောဘုံမှာရှိတဲ့တရားလားပေလွာထဲမှာရှိတဲ့တရားလားဘုရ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 ားရှင်နာသလားဒါပြန်ဘသူကိုယ်တိုင်တရားရှိအောင်လို့อ่ะကိုယ်တိုင်တရားရှိအောင်လို့ပါဗျာသဘောပါတယ်เนาะပါပါဗျာဒါဖြင့်ရင်အားလုံးဟာတရားကိုသိအောင်ကြိုးစားဖို့လိုအပ်မလို့อ่ะပါပါဗျာဒါကြောင့်မို့ဗုဒ္ဓဘာသာဝင်ကောင်းတယောက်ဖြစ်ဖို့အတွက်လုပ်ငန်းစဉ်2ရက်ရှိမှတ်ထားဗုဒ္ဓဘာသာဝင်ဖြစ်ခြင်းလုပ်ငန်းစဉ်တနည်းအားဖြင့်လောကမှာချမ်းသာသူငြိမ်းအေးသူအောင်မြင်သူဖြစ်ခြင်းလုပ်ငန်းစဉ်နှစ်ရက်အားလုံးအရေးကြီးတယ်နော်အခုလောကမှာဆင်းရဲသူဖြစ်ခြင်းလားချမ်းသာသူဖြစ်ခြင်းလားဘူလောင်ခြင်းမလားငြိမ်းအေးခြင်းလားငြိမ်းပါဘုရားဟုတ်ပြီကြာရှုံးခြင်းမလားအောင်မြင်ခြင်းမလားအောင်မြင်ခြင်းပါဘုရားအောင်မြင်ခြင်းဘာအားကိုးอ่ะတရားကိုအားကိုးနိုင်ဖို့အတွက်လုပ်ငန်းစဉ်တရားဒါအလုံးအရေးကြီးလို့မလွဲမသွေအလုံးမှတ်ရပါလိမ့်မယ်အဲ့တော့နံပါတ်1ဘာလို့အောင်လဲဆိုတော့လောကကိုအောင်မြင်ခြင်းတဲ့ပုဂ္ဂိုလ်ချမ်းသာခြင်းတဲ့ပုဂ္ဂိုလ်လွတ်မြောက်ခြင်းတဲ့ပုဂ္ဂိုလ်မှန်ရင်တရားသိအောင်လို့အဲ့တရားကြီးအောင်လို့ပါဗျာခုနတရားလာနာလာပါလို့ဟုတ်တရားကြီးဩော်ဒါပြီအဖြေအဲ့ဒီပြန်ပတ်ပါဟုတ်ပြီနော်ဘာသိအောင်လို့အောင်တရားကြီးအောင်လို့ပါဗျာဘုရားဘာသာဝင်လို့ခိုင်ထိုင်ရင်ယဟန်ဖြစ်စီလူဖြစ်စီယဟန်ဆိုတာလည်းမြတ်စွာဘုရားအဆုံးအမကိုလိုက်နာချင်းသုံးဖို့အတွက်ယဟန်ဝတ်တာဟုတ်ပြီနော်လူနဲ့ယဟန်ဘာဘွာလဲဆိုတော့ယဟန်ကမြတ်စွာဘုရားအဆုံးအမကိုလိုက်နာဖို့အတွက်လူလုပ်ငန်းစဉ်တွေကိုစွန့်ပြီးတော့ယဟန်မိမယူလို့ရလားမရပါဘူးလူလုပ်တွေစီးပွားရေးမရပါဘူးလင်းဆိုင်မဲမရပါဘူးကုန်လောင်မဲမရပါဘူးဆဲထိုးမဲမရပါဘူးလုပ်เสียလို့လားမရပါဘူးအဲ့ဒါလုပ်နေရင်လည်းယဟန်ဟုတ်မှန်ပါပါဘူးမှန်ပါဟုတ်ကဲ့နော်မရပါဘူးကုန်လောင်เสียရဆဲထိုးเสียစီးပွားရေးလုပ်เสียဘုရားဗျာမိမောယူလို့ရတယ်မရပါဘူးဗျာအဲ့ဒီလုပ်ငန်းတွေကိုစွန့်လွတ်ထားလို့ခမည်းတော်နဲ့အတူစီးပွားရေးမလုပ်ပဲခမည်းတော်ပေးစာပန်းစာလှူစာကိုစားပြီးတော့ဘာလုပ်လုပ်ချင်လို့ဘုရားဗျာမြတ်စွာဘုရားရဲ့အဆုံးအမတရားတွေကိုလောကီအလုပ်တွေစွန့်လွတ်ပြီးတော့ပြက်ပြက်သားသားဂရုံတုံသင်္ကန်းပတ်ပြီးတော့အရိယာတို့ရဲ့အတွင်သဏ္ဍာန်နဲ့တရားအထုတ်တော်မယ်ဆိုပြီးနေလို့သာယဟန်ဟုတ်ပြီနော်အဲ့တော့ယဟန်ရဲ့တာဝန်ကလည်းတရားသိအောင်လို့ရကိုယ်ခင်ဗျားတို့လူရည်ရဲ့တာဝန်ကဘာလဲ။လူကတော့လူချင်းဝတ်တွေမဖြတ်ဘူး။တာယေသမီးရေးစီဝါရေးမလုပ်ဘူးလား။လုပ်ပါဘူး။လုပ်ပြီးလုံးကြတော့လည်းတာယေသမီးရေးစီဝါရေးကိုအာရမနဲ့လုပ်မလား။ဓမ္မနဲ့လုပ်ရမလား။ဓမ္မနဲ့လုပ်ပါဘူး။ဓမ္မနဲ့လုပ်မှဆိုတရားမသိဘဲနဲ့ရမလား။မရပါဘူး။ဒါဖြင့်မသိအောင်လုပ်ရမလား။တရားသိအောင်လုပ်ပါဘူး။ဟုတ်၊ယဟန်ဖြစ်စီလူဖြစ်စီတာဝန်ကအတူတူပဲ။ဘုရားရဲ့သားတော်သမီးတော်ဖြစ်ခိုင်ထိုင်းရင်တာဝန်ကအတူတူပဲ။ဒါပေမဲ့ယဟန်များခင်ဗျားတို့လည်းဗာပို့သွားတယ်ဆိုခင်ဗျားတို့လိုအင်းရထူတော်လူတို့ကောင်မှာလူတို့အလုပ်ကိုမဟုတ်ပါဘူး။ရှင်းသလား။လူအလုပ်တွေစွန့်လွှတ်ထားလို့ဘာလို့ခေါ်လဲ။ယဟန်ဟုတ်ပြီနော်။လူအလုပ်မလုပ်
Yahan lo melo kene lo ni tu yahan lo kalo. Yahan. Jadi kamu tu coba pungji di bebe gue mian lo. Tu mian nengal lo Christian pungji Muslim pungji tu tu lama mukul. Tuah biasa lo. No? Biasa lo sura biasa lo acema ocho kene sura. Biasa lo ga ali teru piwa melu sura. Biasa lo tu ali teru piu siaga. Jangan aku mahu si. Elo tu apa tu mah macam siapa? Nampak tak? Elo dulu ni sura, dulu cumi dongan ni, dulu tamraji dulu, tamraji sura. Kami ada atakan tu mahu, cumi malu. Kami ada tenangkan lu tu, tu tawon kami lu boleh malu, tawon tamraji. Wanji, kami ada naya wanji sura, yuan di naya wanji sura, di naya pom yo tu tepo, di naya lu ni china, tawon yu boleh malu. Kami ada mah yuin cebu, luar meluar. Jadi tu jangan tu betul tawon yu dia lu. Betul mah tawon yu dia malu lu faham piang piang main. Siapa? Ada bah mepe ni dia lu leh. Mepe lah jangan lu mubu. Ada mepe je siapa? Dua ni lah. Hebatlah. Tukar nama tu mah kau ngom di bawah cang om yang oh syok oh ni depan yang berang kau ni tu bau ni. Kau baca lah. Yang hamu ayat mimya bung, sence bung, gemya bung, bung, siapa lagi dia? Jauh itu betul kain makan. Siapa? Bawang hijau lah kain kain. Elah ngan lembu melo melo. Ngalu apa yang kain lah lembu ngan lu siapa? Nanti saya lari. Yang jalan lah, beli yang jalan lah malam ni. Elah ngan lembu. Siapa? Tangan naik, ni tangan aku. Mesti beli tangan aku sangat sangat cendol. ยาจีเจียวตันน้องเพื่อนพิตาธนาสองตาตาสองเดี๋ยวสมมาว่าสั่งเจียนเลยมีสุขเลยตาธนาสองลูกเดียวลูกใช่ไหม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 ใช่
ဘုရားဘာသာမှန်ရင်ဘာနဲ့ညီအောင်လုပ်ရမလဲဘုရားနဲ့ညီအောင်လုပ်ပါဘုရားနဲ့ညီဖို့အတွက်ဘာတိရဘုရားနဲ့ညီအောင်ပါဘုရားတရားနဲ့ညီအောင်လုပ်ခဲနေဆိုတာခင်ဗျားတို့ကဥပဒေပေါင်းတတ်မှပြီးချုပ်ကန်ထားတာလားကောင်းကျိုးချမ်းသာတော့လားကောင်းကျိုးချမ်းသာပြီဘုရားနာတော့ကိုလို့ရတာကိုအတွက်ကိုလို့ရတာသူများထိုင်းကိုလို့ရတာမဟုတ်ဘူးရှင်းလားခုခင်ဗျားတို့ငါးပါးသီလလုံးအောင်ဖိအပြောလားပြောပါဘုရား
Shina? Shina. The ball ball, right? Oh, then the answer can't be got out of the field of your eye. But then a whole a year on a well let a yellow alone, Jang Zang Chan and the Yamoga. Any near him, I got the only of that chant in the Yamoga. Yaso, eh? Lay when Emma, Muji Chan, they are meaningful lynching. Hana, neither did they have mamma, you move up, make a good dream, and make me really lynching a barrel. Nana, I want him, and we never want him a younger. Oh, we are a common man, we got two children. No? I don't want you to know. Both of the yard, Mane Lena, the barrels of trade in the tight that you went out and you are there with you in the air. And then they are hoying, hoying, and doing our body like long wire. But a matter of early, you are young, your darling is not a thing you live in the law. Don't need a hood of me like the yard of going down. Your darling Milano, your darling Milano. The commander of Navadi that doing Judo down at Damasara. ไอ้ชวนน่ะเนี่ยนี่ดิเอ๊ะแต่ถ้าเรียกว่าเปียวสิเป็ดสิก็อุ้ยไม่ชอบอุ้ยเนี่ยอุ้ยเนี่ยตัวเตยอะไรชอบๆพอซุบพอเนี่ยบ่มีรู้กูจะทําซะอ่ะตัวบาตะล่ะใช่แล้วบ่รู้จูรู้โอ้ยไม่รู้จูเค้าไม่รู้อกุรู้กินว่าอ๋อเปียวนี่ล่ะอะล่ะวะเชื่อล่ะโหดะเตยอ่ะมาโหดะน่ะดันคัดเลยลูกใช่บ่รู้มานําครับอกุรู้ลุบๆพะยาสุบไปมล่ะโอ้ยกูลุบดอกกูย่ามา ကဲဘူးကုသိုလ်လုံးလို့ဘုရားကသူ့ပေးမလားပေးဘူးကိုလုံးတော့ကိုရမှာရှင်းလားရှင်းပါပြီဒါပေမဲ့အမှန်တရားကိုသိတယ်မသိတယ်အဲ့တော့သိဖို့ဆိုတာအလိုလိုသိလာမှလားသိအောင်ကြိုးစားမှသိအောင်အဲ့တော့တင်ရွေးချစ်စီကြားရည်ဆွဲစီကိုခင်ဗျားတို့ကြားအောင်အားထုတ်ပါဘုရားဟုတ်ပြီနော်တင်တယ်ဘုရားကြောင်းသွားတင်တယ်
Bini ma jauh ni tuan tina, nak tina. Aku tina saya, jang saya. Mau tak? Mien saya. Masih ulah? Siapa? Itu mien, sahur di balik papi lo tiang meluah ulah. Itu kau dah bawa tawon naik, lungan tawon di tip balu. Tiang? Tiang meluah. Balu apa? Tiang tiang meluah. Tiang ni bibi lah. Bibi lah. Bibi zong bila? Bibi zong bila. Balu apa? Tiang. Tiang dia dah? Tiang. Eh. Nama ni dah wong ah, tiri tiri yang ada, jadi sahul ya ramai kelihatan lucu, faham tak? Tiri tiri yang ada, jadi sahul ya ramai kelihatan, jamio. Tiri tiri yang ada, sahul ya ramai kelihatan. Jina bila, tapi kemarin jemur ya, lengan dah wong beri yang sih. Kuku kuku aku naik botol, pasti ya. Pasti yang nama dia balu. พี่อาตีเอาจูใจยังไม่ออกยังไม่ออกคุณยังใครมาล่ะคุณยังใครมาล่ะนี่ที่ที่ยาใจจีนสาวยาบาเมพยายามพี่ลงงานมาเนี่ยอันนี้ใจน่ะจีนสาวไม่สวยตัวก็ลูกชั้นน่ะเสกุยานะไม่ยานะยุ่งกันละยุ่งได้กันละ เออพี่อาร์โรนี่ก็โดนนิดเดียวก็มึงก็พี่อาร์เนี่ยนี่เรื่องดูเนี่ยมาที่อาร์ตัวพี่นี่เรื่องดูประตูว่าชั้นอะไรพี่อาร์เนี่ยนี่เรื่องดูชั้นอะไรยุ่งกันละยุ่งได้ยังไงเออไอ้เรื่องกูมัวกูอาชูมุสีอ่ะเนาะกูสิงห์นี่เองกูดูนี่แกเองกูดูบาลีเดียวมาลาเร่อภัยน่ะเปิดซ่าเปิดขีดจับบ้าโต๊ะสุรา ทีนี้อะไรอภินันบาวิตาบาตุโมอภินันสุราไม่เปียบาวิตาบาความยาสิ่งจริงนี่ยังไม่เปียเอาไปเนาะไม่เปียความยาสิ่งจริงนี่ยังไม่เปียน่าบ้าสิเป็นบ้าสิเอริเดียบดูว่าพอละยังสว่างยังพอละเนาะ Aku kudun kudu mengelaru apa awal demam ketiga ni, budaya demam ketiga ni, pelembau mata yang hole sudah betul piah. Miak piah tu yang akan lebih hosiam sih. Okey tak? Hello, demam ketiga sudah. Yang soal piah yang piah tu ni pun, jadi kau miak mok jauhlah dari diri, nanti kau tak cuan aw, yang leh hop ya ya dugu bakal. ธรรมะปฏิบัติขอเลยขอบลายเอ้ยโยธรรมะปฏิบัติมาโอ้บางทีอาไม่ใช่ทุกทีอาหน้าทีอาไม่ใช่ทุกทีอาไม่ใช่แต่ยังอากูเข้ามาทีอาบรูทีอาใช่อะไรเนี่ยสอบยังไงตาวชีพีเสด็จวันจ้องดอมมาโอเคเนาะอภัยน่ะเป็นสวัสดิ์ที่จะบ้าสุดาละ มาเปียสิ่งจริงพี่ดอกความยานี่ยังไม่เตรียมเตรียมบันดาลเลยสุดนะอะไรงานบ้างมาเนี่ยสอบเนี่ยกับมาเปียเลยสุดนั่นหมายถึงตัวเราลูกอุตส่าห์มาโอ้จริงเตรียมสิ่งที่ดีขนาดกูยี่ห้าจะได้เดชะอยู่แล้วกันนะอยู่แล้ว เออโอ้โหโอ้มันดีอยู่ละมันนี่ก็ได้ดีนี่ดีนี่ปูวิโดอันนี้ละก็ได้คุณละอันนี้นี่ก็ได้คุณนี่ที่ใช่เนาะที่ใช่ครับพี่อยู่ได้แค่นั้นละอยู่ได้แค่นั้นอยู่ได้แค่นั้นพี่มาเปียสิ่งนี้มางามาอู้จริงตัวบ่ เข้าไปเลยแล้วมาได้ไปวิเศษจังคุณรู้แล้วเนี่ยอุดะดาวูอุดะบาลาลูสิ่งที่เรียนมาท่านน้องรู้สิ่งนี้ไหมดีขนาดกูยี่อะงานดีเนี่ยสิ่งนี้มีอะไรพี่นี่รู้โอ้โหโอ้โหนี่รู้มาเปียสิ่งที่เรียนนั่นมันเนี่ยโอ้วิบากเนี่ย นาเจนตัวบอสิ่งสิ่งนาดะมันดะดะ นาดะครับ แต่เป็น
ီခန္ဓာဒီနာတတ်တဲ့ခန္ဓာဟုတ်ဘို့ဟုတ်ပါရဲ့ဗျာ။ဒါနဲ့နာတတ်တဲ့ခန္ဓာဘာလားလို့ပါဖြစ်နေရ။သိချင်းပါဗျာ။သိချင်းများတို့နာပြီးသိရပါပါဗျာ။ဒါဖြင့်သိတတ်မသိတတ်သိရပါပါဗျာ။သိနိုင်မသိနိုင်သိနိုင်ပါရဲ့ဗျာ။မသိချင်းတရားတော့အားလုံးသိပါတယ်ဘယ်တော့သိမလဲ။မသိချင်းပါဗျာ။ပို့မလားဟုတ်ပါဘူးဗျာ။နာမလား။ဟုတ်ပါဘူးဗျာ။အသက်ကြီးမလား။ဟုတ်ပါဘူးဗျာ။80 80မလား။ဟုတ်ပါဘူးဗျာ။အချိန်ကြီးဝင်။တည်နေပါဗျာ။နာသည်။ဟုတ်ပါသေးရမည်။အချိန်မှန်သာလို့တော့ဒီ။အချိန်မှန်ဆိုတော့အခုဒီမလား။ခဏနေသေးမလား။ပြောနိုင်လား။ပြောနိုင်ပါဗျာ။ဒါပြန်မပြတ်သေးတတ်တယ်လို့ဘာလို့မရ။သိနေပါဗျာ။ဒါဘာလို့ဟောတာ။ရသဗျာဟောတာနော်ဘယ်လိုဟောတာလို့ရသဗျာဟောတာပါဗျာကောင်းပြီနံပါတ်၄ခုခင်ဗျားတို့ချစ်သူခင်သူနေတဲ့ဆရာခုံမင်းဆရာတွေနဲ့အတူတကွမနေရဘူးရသဗျာအဲ့ဒီအတူနေတဲ့အရာတွေအားလုံးဟာတစ်ချိန်ရောဝဲကိုကွဲရဒီခွဲခွဲရင်ခွဲဒီခွဲနဲ့ခွဲရမယ်အခုစီစဉ်ဥစ္စာတွေရှာမထားဘူးလားရှာပါဗျာသိရင်ပါမလားမပါဘူးဗျာမသိခင်ဒီကိုထားလိုက်ရေကြီးတယ်ကိုယ်နဲ့ကွာသွားမယ်မီးလောင်လဲကိုယ်နဲ့ကွာသွားမယ်ဟုတ်ကလားမှန်ပါဗျာဒါဖြင့်ခွဲခြင်းကွဲခြင်းတရားရှိရှိရှာပါဗျာအခုကိုယ်နှစ်သက်ဖြစ်ခင်တဲ့အရာအားလုံးဟာတစ်ချိန်မှာလုပ်ရမယ်ခွဲပါဗျာကိုယ်ယူဆောင်ထားတဲ့ဘောဓုကုံကူးတွေရောကိုနားမှာအမြင်နေမလားသိပါဘူးဗျာရာဓုကုံသင်တွေရောကိုနဲ့အမြင်နေမလားသိပါဘူးဗျာဒါစီးနေဥစ္စာတွေရောကိုစီပါအမြင်နေမလားသိပါဘူးဗျာဒါကိုချစ်သူခင်သူတွေရောအမြင်နေမလားသိပါဘူးဗျာကိုယ်ပြောတော့မုန်းသူရောအမြင်နေမလားသိပါဘူးဗျာအလုံးပါလို့ပွဲပါဘူးဗျာဒါပွဲတဲ့တဲ့သဘောသိပါဘူးဗျာရှိမရှိသိပါဘူးဗျာအလုံးကျင်းတဲ့နော်သိပါဘူးဗျာဒါပွဲတတ်ပါလားလို့သိပါဘူးဗျာအဲ့လက်ချက်ရှိပါဘုရားငါတို့ရောင်းလို့ဥစဉ်တို့ဟာကံသာအမိကံသာကံသာလင်းမိခိုးရကံသာလင်းလဲနေအောင်ရဟုတ်ကလားမှန်ပါဘုရားကိုဖြစ်ခြင်းတိုင်းမဖြစ်ပါဘုရားကိုလိုခြင်းတိုင်းမဖြစ်ပါဘုရားမလိုခြင်းမဲနဲ့လဲမဖြစ်ပါဘုရားဟောဘုသူစီမံတဲ့တိုင်းရှင်းတယ်နော်ရှင်းပါပြီဒါနဲ့အတ္တကအနတ္တပါအနတ္တပါဘုရားဘယ်နှချက်လဲမာချင်းဒီ၅မျိုးသောတရားကိုမပြတ်ရှင်းပါပြီဒီတော့မြတ်စွာဘုရားတရားဘယ်လိုတရားမျိုးလဲလောကလောကဘာပေါ်နေတော့မပေါ်နေတော့အဲ့လိုလိုချင်းချင်းဒီမှာကျုပ်ကိုပြင်ဆောင်ပြီးတော့နော်တစုတဝေးတဲ့တရားနာကိုစူးစမ်းထားတယ်ဟိုဒီနေ့ဆိုရင်ဒီအတဘောကြီးခက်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 ပြင်မှာမှထမ်းတင်လာအဲ့တော့အကျိုးရှိအောင်ကျုပ်ကဟောပြရဒီတော့ခုနကမြတ်စွာဘုရားတရားဟာဘယ်လိုတရားမျိုးလဲလို့ဘာလို့မေးရလဲဆိုတော့မြတ်စွာဘုရားတရားသည်ခုနကသတော်ကောင်းတို့ကိုသင်ကြားထားတဲ့နိုင်လောကဘာဝနိုင်ပါဗျာတော်ပြီအခုပြောတယ်ပူခြင်းတရားပူခြင်းတရားသည်တလောကလုံးမှာရှိရှိရှိပါရဲ့ဗျာတလောကလုံးမှာမွေးဖွားလာတဲ့တတဝါတိုင်းဘာဖြစ်လဲပူပါဗျာဘာမှမဟုတ်ဘူးခင်ဗျားတို့အခုနေတဲ့ကဘာကြီးရောပူပါဗျာပူနေတာကဘာတန်ဘလောက်ရှိပြီဆိုတာအိုလာတာကိုတွက်နေတာရှင်းသလားရှင်းပါဗျာဒါဖြင့်ခင်ဗျားတို့နေတဲ့လောကကြီးတလောကလုံးမှာဘယ်သဘောရှိလဲ။ဩဒတ်တဲ့သဘော။ဒီတော့ဒီဩဒတ်တဲ့သဘောကိုစင်ကျင်ချင်းအပြင်ဘာကြည့်သီးများကလေး။တည်တည်နေနေ။တည်နေပါလား။ဘာကြည့်သီးများလဲဆိုတော့အခုသူတော်ကောင်းတို့မှာနုပြိုခြင်းကြောင့်မှန်တက်တက်တယ်။ဘာလဲ။နုပြိုခြင်းကြောင့်မှန်တက်တက်ပါလား။အစို့မေးလိုက်တယ်မေကြီးတက်တော့ရှိတယ်။အခုလည်းရှိ။ကျမကြီးမလေးကောင်းတဲ့ရစားနေမြေဖြစ်မယ်။နင်။ရစီကောင်းမမြင်မှမတတ်စားဘူးကိုရောတို့လိုဖုံးနေတာမဟုတ်ဘူး။ဟမ်
Eh, tua tu kan aku yang tuju langsung jalan ni dek apa mah tu mah? Pengeluar tu dia leh ngeluar lelak. Tiang aduh awak tu doang ngeluar. Okelah. Ngeluar mah? Mah dek tu lupa apa sih macam ni? Tuju leh tu dia lapi ye, lapi ye, lupi ye. Jadi usah ni kamu lujung na. Jadi si jadi usah ni leh lujung ni. Alapa ulah? Lujung memang ulah. Suruh ayat alapa jangan leh mami dek ulah. Lupio ko apa lah pi zoom ni ulah? มันตั้งตอนไหนล่ะไหนซ้าไหนต้องไหนสมมันนี่แกมันไม่ได้โลบะโลดะโมหะไม่ใช่หรอกใช่แกโลบะโลดะโมหะพี่เองไอ้โลบะโลดะโมหะที่จะมาละอาตมาอาตมาพูดโหละอกุโหละอกุโหละถ้าพี่ฟังอยู่ไปเนี่ยเดี๋ยวละสู้อยู่ไปเนี่ยเดี๋ยวละโอ้ถ้าพี่โอดะปาละโลสิญญ์นี่มันจะเสียจ้องใช่ครับมันไม่ได้โอดะเด้ไม่ได้เชิญจ้าโอมาตุโลเวโอมาเว เนาะอะคุเลิบกงท่าเนี่ยได้ดูไม่ใช่หรอกล่ะเฮ้ยมันนี่ทายาท่าแล้วจุ๊ๆๆๆท่ายังทายแล้วจุ๊ๆๆๆท่านี่ไม่มีเอาล่ะไม่เอาเนี่ยเราจะเชิญงานแล้วดิโลไม่เอาไม่สู้ยินดีมานุบอยู่จริงจังมันได้เสียใช่ป่ะมันไม่ได้ต้องสู้โลบะโลดะโมหะขึ้นมั้ยใช่ป่ะไม่ขึ้นปูหลองมั้ยอีจังอีจังครับจีน่ะล่ะครับตะบอก็ป่าวล่ะครับแล้วพี่ปูจริงเตียดิสิญญ์เต็มไม่สิญญ์เต็ม แล้วก็ลงในละไซน์ไม่ใช่ใช่ครับโอ้จริงๆอ่ะตะโลกะลงในไม่ใช่มั้ยล่ะใช่ครับแต่ถ้าไอ้โอ้จริงๆโหสิญญ์เนี่ยพี่พูดมาโลบะโลดะโมอ่ะเน้นไหนมันเน้นไหนเน้นไหนสิญญ์จองละชั้นตาจองล่ะมันงมมาล่ะใช่ครับตะโลกะลงในละไซน์เนี่ยตะบาวาไล่จ่ะเลยมันเลยครับครับพี่ไล่หน้าเต็มไล่หน้าครับใช่ครับแล้วพี่นี่สิมาลง อู้ดับปาลาโลสิญญ์เนี่ยมันไอ้อย่างงามมันนี่ก็เนี่ยดีนี่เตยโอลาบีไอ้ยาเวนะผู้บ่อเล็ดเต็มซินซาเลยอ๋อมันน่ะก็แต่อกูโอลาบีหอกล่ะตะนี่พี่ตะนี่บ่ผิดนี่โอลาบีโกนี่เนี่ยโกพี่เนี่ยบ่ไปอุ้มมาโหยาอุ้มมากูขันน่ะมานานแล้วแต่ตะบองใช่มั้ยใช่ตะบองมาล่ะกูเราไปอ่านไทยนานนี่เนี่ยเผ่าๆนานๆนี่ล่ะ คนเรียนมัวกูรอดาไม่เป็นไรนะตัวเราคงเป็นเนี่ยดีเว้ยเนี่ยเพียงไรที่เราผลิตในไรเอาไปพิจารณาพิจารณาเนาะเมื่อเราใส่อยู่แล้วที่มาโยกันเนี่ยมาเปียดูนานเลยนะเนาะกุ้ยไข่ท่าอะไรเราไปมาเนี่ยมาเออเราไปมาเป็นมาที่มาลุ้นตัวมาเป็นสุรลุ้นเนี่ยนานแล้วแต่ตัวชิบชิบใช่ครับตัวจบเพียงนานแล้วเขาไม่รู้อารมณ์นานแล้วตัวเราการุณานานแล้วตัวใช่ครับตัวเราการุณานานแล้วตัวใช่ครับขันธ์ 5 เรื่องนั้นอัมมัลลีสารพัดที่ที่เราพูดอาจารย์ว่าเมื่อวานเตียอัธุริจารย์ได้พูดอยู่อาจารย์ชูริพูดอยู่ล่ะพูดได้ครับโหยสารปิเสียครับถ้าสมมุติเนี่ยเราเข้าเสียเราไม่รู้นี่เราจะมาเท่าเย็นคุณแม่รู้ปัญญาจริงๆพูดตบบาล่ะเออพวกคุณแม่รู้มานานแล้วตบบ่ใช่ครับใช่ตะลอกะลงน่ะใส่ไม่ใส่ใส่ครับตบบาว่า จำมาจ้ะครับมันไม่ใช่เตียอูอัธุกันนี่ล่ะไม่ใช่เตียอูอัธุกันไม่ใช่ล่ะไล่ชาจังไห้น่ะบ่ครูอายุชาวอูดีอายุชาวอลิงอายุชาวอบริบาชาวญาชาวบาล่ะครับโอ้ละดาบูอูนี่ได้ขนาดจิอูโอราจิเลยนานนี่ได้ขนาดจิอูนานาจิสรอะเทศซ้ายไล่ชาเนี่ยมาละกูโกโกจิอยู่มั้ยล่ะโอ้ใช่ครับแล้วพี่คุณแม่รู้ขนาดมานานแล้วตะบอใช่ครับชื่อนี่ จำมาเช่นอย่างมันจะเสียไม่มีนาดองสิบูช่องดองสิบูไม่รู้ป่ะเนี่ยรู้ป่ะล่ะใช่ขันธ์ 5 อยู่เวทนาใช่ครับ4ดอกนี้นาดับบาลาโลสิญญ์เนี่ยโลมะโดดะโมหะนาอุบล่ะครับมันน่ะอยู่ปู่หลองมะอีจังครับใช่ครับใช่มั้ยล่ะชันน่ะครับอันนี้กูๆๆอโจสิญญ์เนี่ยนาดับบาลาโลบาโลเนี่ยใช่ครับจินตะล่ะใช่ครับทุกขันธ์น่ะเลยนาดับเด้ทุกขันธ์น่ะเลยนาดับ ตลอดกะลงอ่ะขันธ์อาลุงเออนาเดียวแค่นานนี่ล่ะครับครับจีนะตะล่ะครับแกนาบี้ครับพวกเราจะรู้ขันธ์นี้อ่ะเบยตัวเนี่ยตีวาตัวนี่ล่ะเบยตัวนี่ล่ะตีวาตัวนี่ไอ้เฉยมันมาเบยตัวนี่ล่ะตีวาตีวาได้ว่ารู้สาธุเราไม่ใช่ตัวเย็นเนี่ยไม่ยอกกันล่ะนิพพานมาตัวไปเนี่ยยอกนี่ล่ะตุฏฐาน กายานุไล่เอาลงมาบ่ไนบานะตุฏฐานมาไก่ตัวมาบ่ใช่มั้ยล่ะใช่ครับมาตั้วไปยอมเลยล่ะครับ
ต้องการเพราะฉะนั้นกูต้องการตั้วเจินล่ะตั้วเจินมาครับแล้วนี่กูอย่าได้กูမျိုးตีดาတော့မဟုတ်ကြီးပို့ခြင်းလည်းလိုက်ပို့อ่ะသုံးတန်เนี่ยจောက်ลงလို့ဒါပေမဲ့ခင်ဗျားတို့ခန္ဓာ၄ခြင်းตั้วနေတာကခန္ဓာဒီတိုင်းပုံမှန်ဘာမှမလုပ်ပဲနိဗ္ဗာန်ตั้วล่ะตั้วပါဘုရားလူတွေတန်းတော်ရလူလူနိဗ္ဗာန်ရောက်ตั้วမလားရောက်ပါဘုရားလူလူနိဗ္ဗာန်မရောက်ဝင်မဲ့လူလူต้องการတော့ရောက်ပါဘုရားဒီနေ့ကလားဒ
Mi ba ba ya. Ti me ni ya ti la. Mi ba ba ya. Yo so ti ro. Mi ba ba ya. Ta di. O sa ti ya ni. Se ya ni ro ti. A te mu ki. Nyan wa. Eh nyan wo so la ti ba. Ma pya sin jin ni ma. Ti da pa la lo so yin. Di ti da de ရှိပါဘူးခင်ဗျာနှစ်သက်ချင်းရှိပါဘူးခင်ဗျာတောင်းကြချင်းရှိပါဘူးခင်ဗျာမရှိရင်တော့မတော်တာမောင်မငြင်းဘူးလားမငြင်းပါဘူးဒီဒါစင်ကျင်နေတာနဲ့ပူတော်မလားအေးချမ်းလားအေးချမ်းပါခင်ဗျာစင်ရမလားချမ်းသာချမ်းသာပါခင်ဗျာကဲအနှောင်ဖွဲ့နဲ့နှောင်ဖွဲ့မိမလားလွတ်မြောက်ပါလွတ်ပါပါစင်ချင်းတရားကိုလက်ကင်ထားတော့ဘူးဆိုရင်လွတ်မြောက်လားလွတ်ပါပါခင်ဗျာရှင်းလားရှင်းပါခင်ဗျာဒါပြန်စင်ကျင်နေမစင်ကျင်နေစင်ကျင်ပါခင်ဗျာဘယ်လိုဟောလဲနာမလို့လူရိုင်းလေဖယားဟောတာဖယားဟောတာမလို့ပါနဲ့သူတို့တကယ်ချင်းကြားနေတာပဲနော်ဘသူဟောတာလဲမြတ်စွာဘုရားဟောတာပါဘုသူဥဒုမင်္ဂလာပြောနေတာလားမြတ်စွာဘုရားတရားလားမြတ်စွာဘုရားတရားပါဘုရားအကျိုးရှိမရှိရှိပါရဲ့ဘုရားတန်ဖိုးရှိမရှိရှိပါရဲ့ဘုရားလိုက်နာတယ်မလိုက်နာတယ်လိုက်နာတယ်ပါဘုရားရှင်းတဲ့တော့ရှင်းပါပါဘုရားကျန်တယ်မှ400ပါတယ်လို့ကွဲကွာကွဲတဲ့ရှင်အူနာတိကွဲနော်ဘလောင်ချစ်တဲ့လူဖြစ်ဖြစ်ခွဲခြင်းတန်ရင်တော့ခွဲရပါဘူးခင်ဗျာနောက်ဆုံးကိုယ်ခန္ဓာနဲ့ကိုယ်တောင်ခွဲရပါဘူးခင်ဗျာဟမ်ခွဲရပါဘူးဌာနအတူနေလို့မရပါဘူးခင်ဗျာဟုတ်ဒီခန္ဓာကိုယ်ကြီးကဖြစ်ပြီးဖြစ်ပါဘူးခင်ဗျာရုပ်လည်းဖြစ်ပြီးတော့ဖြစ်ပါဘူးခင်ဗျာဒါပေမဲ့အမြဲခွဲမနေအောင်ခွဲရပါဘူးခင်ဗျာအဲ့တော့ဘလောင်အတူနေခြင်းနေခြင်းခွဲခြင်းတန်ရင်ခွဲရပါဘူးခင်ဗျာရှင်းလားใช่ครับแล้วก็โอนาเป็นมวยกล้วยหลุดออกเนาะตะเทมตาตีพอได้อลองไหนบลาช้านน่ะเลยดูดิพี่ชวยบลาตาเข้าไปได้ใช่ป่ะครับฮะใช่ป่ะครับเอ็งนี่อาการต้องควายอยู่ป่ะใช่ล่ะใช่ป่ะครับทําไมเราอโศกพงนี่หึတော်ပါတယ်နော်တော်ပါတယ်ဗျာဒါပေမဲ့တစ်ချိန်မှတာလားငမွေးမှတာငမွေးမှတာပါဗျာသူ့မျက်စိကိုမရတော့ဘူးဆိုရင်ဘုလိုလိုရင်သက်သာမယ်ဒီလိုလိုရင်သက်သာမယ်ပတ်စံကုန်မယ်ဆိုမလီဒီဘက်တူကုန်ခံမိပါလားရှားတယ်ပတ်စံလူရှားတယ်တော်ပါသလားဒါပေမဲ့နောက်လူကယော့သွားမှဆိုလို့နေတိတိထားလိုက်ပါဟုတ်ပါလားဟုတ်ပါဗျာဒါပေချမ်းသာတာဒီကလာမွဲသေးတယ်မွဲသေးပါဗျာမွဲလည်းမွဲမယ်နေလည်းမွဲလည်းမွဲမယ်ရှင်းလားရှင်းပါဘယ်တော့ချစ်တဲ့လူဖြစ်ဖြစ်ကွဲမှာသိကြလားသိပါပါဗျာမကွဲခြင်းဘူးဆိုလို့သိပါပါဗျာမကွဲအောင်လုပ်ထားလို့သိပါပါဗျာဂျင်းနဲ့တော့သိပါပါဒါပေကွဲတဲ့သဘောရှိမရှိသိပါပါဗျာဒါပေကွဲတဲ့ဓာတ်ကြီးတွေကိုလိုချင်စရာအကြောင်းသိပါပါဗျာကွဲတဲ့တယ်လို့စင်ကျင်နေရင်လောဘလာအောင်ဗျာလာပါဗျာဒီကမျိုးကွဲတာမှမသိလို့တစ်ခုပြီးတစ်ခုသိပ်ပိုက်ချင်နေတာဟုတ်ဗျာပါပါဘွာလဲရခြင်းဒါလဲရခြင်းဟိုလူနဲ့တူနေခြင်းဒီလူနဲ့တူနေခြင်းတူနေရင်တော့ကွဲပါဗျာတွဲပြီးကွဲပါဗျာမကွဲခြင်းကွဲပါဗျာစားလည်းမတွဲသူ့မိန်းကတော့ချစ်တဲ့လူတွေနဲ့ဘယ်သူနဲ့မှမကွဲခြင်းလို့တရားထဲမှာသူတို့ယူလို့ရှင်းလားရှင်းပါပါမကွဲခြင်းမကွဲပါဘူးစားလည်းမကွဲခြင်းတည်တဲ့တော့တည်ပါပါအဲ့တော့ခုတွဲသားပြီဆိုရင်တော့တွဲပါပါတွဲပါပါတည်တဲ့လားတည်ပါပါခုဒီခန္ဓာကိုယ်ကြီးနဲ့တွဲထားရင်ဒီခန္ဓာကိုယ်နဲ့တွဲရမှာဘာလဲချစ်ပြီချစ်ပြီချစ်တာနဲ့တော့တွဲရမှာမသေးကြဘူးလားတည်ပါပါဒါဖြင့်ကွဲတတ်တယ်ဆိုတာသိခြင်းဖို့သိမသိသိပါပါဗျာစင်ကျင်နေရင်ပူလောင်မလားငြိမ်းချမ်းမလားငြိမ်းချမ်းပါဘူးအေးစင်ရဲ့မလားချမ်းသာမလားချမ်းသာပါဘူးဘုရားပြောတာမြတ်ပါဘူးဘုရားပါဘုရားဒီနေ့တော့ချမ်းသာပါနောက်တစ်ခုကပါလဲကန္တာမီကန္တာမီကန္တာမီ
干哪里也没过呀，干哪里来了呀？所以，我不知道好多人啊，的确啊，过年的里面，我的呀里面，谁？爹妈那几个不管，哪都一批的，哪家人熬呢？修了，修了，都赶紧家人熬，熬进都熬里来了，讲讲路了。哎，你讲会的对吧？别说管都算了，那都听的。别说管，俺算你一点经验。 老干嘛？免说别的，算的不够。你说别的嘛，老多别说的啦。别说嘛。你看这里炊烟的记录，这把嘞多嘞，生意比如说看的，这里生意嘞，这娃儿弄的那样的是。从来没弄过记录，明早叫你啥比你也来看嘞。你看，阿婆一喊嘞，我也问啥一喊嘞，阿舅端的嘞，我也喊阿媳妇，我真俺嘞，这背后别有别差的，这把嘞差别开的看出来。 好不啦，巴黎亚的，巴黎亚的，巴黎亚的，就比如，免说别的，罗山路，不要不，行了，那边不过马路嘛，赶江边亚的，行不行？谁敢我面来的啦？面来路，面来路，面来路，我行了，不行吗？为你家装备一样的，没有不一样表嘛呗。 แล้วลักษณะบางทีเนี่ยยี่จงเนี่ยจีบีพับยี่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 
တဲ့ကိစ္စကသာသနာကဘုရားပရိနိဗ္ဗာန်စံနေတဲ့အစမှာ1959ဒါပြ1959နဲ့တွေ့မလား1939နဲ့တွေ့မလားဒါမှမဟုတ် 2015 နဲ့တွေ့မလားဘယ်လိုလုပ်ကြလဲရှင်းလားရှင်းပါပြီအဲ့အဲ့ဒီဖြေကိုမသိလို့ရမ်းပြီးတော့ပထမမူရင်းယူတဲ့ခဏန်းကဘယ်ရတာဘယ်သူကအရှိလို့သတ်မှတ်တာလို့ဘယ်သူကအနောက်လို့သတ်မှတ်တာလဲကဘာကြီးကလုံးနေတာပတ်သွားလိုက်အရှိကအနောက်အနောက်ကအရှိပဲဘောပါလားစัจ java လာကအလုံးကြီးအဝိုင်းဝိုင်းနေတာအဝိုင်းပတ်နေတာအဲ့တော့နဂါကောင်မြောက်တို့နေတဲ့အတွက်တောင်းကနေမြောက်မသွားဘူးဆိုတော့မင်းရက်ကပဲမှာလို့အဖေကမေးတယ်ခင်ဗျားပိုင်တဲ့ရက်ကဘယ်ရက်မလို့ခင်ဗျားဘယ်ရက်မသွားကောင်းဘူးပြောတာလေကိုခင်ဗျားရက်နေတဲ့နေရာကိုခင်ဗျားပိုင်တာဆိုပြီးဘောပါလားကိုပိုင်ရက်မှမရှိဘူးကြိုက်တဲ့နေရာသွားလွတ်လပ်တယ်ဘယ်ရက်ကမှကိုပိုင်ရက်မရှိရှင်းလားတောက်ကြလားမြောက်ရက်ကိုဘယ်ကောင်းပေးတာအဲ့ဒီနေတောက်ကြလို့ဘသူကသတ်နိုင်တာအပြစ်လိုက်ရင်အကုန်ငကားရှုပ်ကုန်လေသဘောပါလားအဲ့တော့ရောင်60ကငန်းပြောတာနဲ့လမ်းဆုံးတယ်တကယ်တော့အကြောင်းတရားနဲ့သိရပါဘူး။ကံတာအမိကံတာပါဘူး။ကျေနပ်သလားကျေနပ်ပါဘူး။ကိုချင်ရလုပ်လို့ရတယ်ဆိုတာအတိတ်ကံ။အဲ့လုပ်လို့ရတဲ့ကံကလေးကိုကောင်းအောင်မလုပ်နိုင်ရင်ဒီပုဂ္ဂိုလ်ကအောင်မြင်သလားကြာရှုံးလို့။ကြာရှုံးပါဗျာ။ဒီအဲ့ဒါနားမလဲတော့အတ္တနဲ့မာမာနတွေဖြစ်ပြီးကံကိုမိတ်နေတဲ့အတ္တဝါဒီတပါးတွေဖြစ်တယ်ရှင်းလားရှင်းပါအဲ့တော့ခုခင်ဗျားတို့မှာကံအကြောင်းကိုသိမသိသိပါဗျာကောင်းတာလို့ရင်ကောင်းလို့ရင်မကောင်းတာလို့ရင်မကောင်းလို့ရင်အကြောင်းကောင်းမှမကောင်းပါဘူးခင်ဗျာကြည့်တယ်ဒီမှာအဝိဇ္ဇာပစ္စယသိပါဘူးခင်ဗျာအတိတ်အကြောင်းမရှိဘူးလားရှိပါရဲ့အဲ့ဒီအကြောင်းရသင်္ခါရပစ္စယပရိသေဝိညာဉ်မနေရဘူးလားအဲ့ဒီပရိသေဝိညာဉ်မှာလူပရိသေဝိညာဉ်နတ်ပရိသေဝိညာဉ်အသီးသီးမရှိဘူးလားရှိပါရဲ့အဲ့တော့လူပရိသေဝိညာဉ်ဘယ်သူကပို့သင်္ခါရအဲ့သင်္ခါရလူဖြစ်ကြောင်းသင်္ခါရကြောင့်လူဝိညာဉ်ရတယ်ခွေးဖြစ်ကြောင်းသင်္ခါရလို့ရင်နတ်ဖြစ်ကြောင်းသင်္ခါရလို့ရင်အကြောင်းတရားနဲ့ရှိပါရဲ့အကြောင်းရှိရင်ရှိပါရဲ့အကြောင်းရှိရင်ရှိပါရဲ့ကျင်သလားဒီလိုသာသနာ့နားလည်ထားပြီဆိုရင်ဒီမှာအကြောင်းကအကျိုးပေးမှအကျိုးပေးချိန်တန်မှဒီအကြောင်းကအရာဖြစ်တယ်အကျိုးပေးနေမတန်ဘူးဆိုခုဒီမှာကြည့်ဝေဒနာသိစရာကံနာမရှိဘူးလားရှိပါရဲ့ကံဥပါဒံကံနေနဲ့မလုပ်ဘူးလားလုပ်တော့ဒီဒုတိယဒီနေရာမှာဝိပဿနာရှုပြီးတော့ကံနေကိုကာယကံလေးနဲ့ဖြစ်ပြီးတော့ဝစီကံလေးနဲ့ဖြစ်ပြီးတော့မနောကံလည်းဖြစ်ပြီးတော့ဖြစ်ပြီးပြည့်တယ်လို့ဒီမှာဝိပဿနာရှုလိုက်တဲ့အခါကျတော့ဖြစ်ပြီးပြည့်တဲ့အချိန်မှာငါ့ကိုငါ့ဟာငါ့ဥစ္စာပါသလားမပါဘူးငါ့ဥစ္စာမပါဘူးဆိုတော့
ောကမှာငါဆိုတာမရှိပါဘူး။မရှိဘူးလို့တက္ကရာဒိဋ္ဌိပြုတ်ပြီဆိုရင်ဒီဘက်ကအပေဇာတိသွားအောင်မလား။ဟောဒီမှာပြင်လို့ရမလား။ဒီကံနဲ့လာပြင်လိုက်မယ်ဆိုရင်ခင်ဗျားတို့မှာအပေဇာတိလွတ်မလို့။ပြင်ရသလား။ဒါနဲ့ခင်ဗျားတို့ဒီမှာအကြောင်းကျိုးနဲ့နားလည်ပြီးပြင်မှရမယ်။နားမလည်ပဲနဲ့ဒီအကြောင်းကျိုးကိုနားမလည်ပဲနဲ့အတ္တဆွဲခံထားရင်နော်တမာတိတိဖြစ်မှာမိစ္ဆာတိတိဖြစ်မှာ။မိစ္ဆာတိတိဖြစ်ရင်တော့ဒီအပေဇာကသိမ့်မှာမလား။သိမ့်ပါဘူး။ပြင်ရသလား။အဲ့ဒီအကြောင်းကောင်းရင်အကြောင်းမကောင်းရင်အကြောင်းစင်ကြယ်ရင်အကြောင်းမစင်ကြယ်ရင်အကြောင်းစင်ကြယ်ပါဗျာ။ဒါပေမဲ့ကံကြိုင်ကျိုးဆိုတာရှိမရှိ?ရှိပါရဲ့ဗျာ။ကိုယ်လုံးတိုင်းဖြစ်တာလားအကြောင်းတရားအကျိုးတရား?ကံကြိုင်ရာတို့ဗျာ။အဲ့တော့ဉာဏ်ဝရိယစိုက်တော့မှာကိုယ်လုံး။ဒါပေမဲ့လုံးတိုင်းမဖြစ်လို့လည်းသောကရောက်เสีย။မလုံးလုံးတိုင်းဖြစ်နေလို့လည်းမန်တက်เสีย။အဲ့ဒီမာမာနသောကလွတ်မြောက်ဖို့အတွက်ကံကိုမမိနဲ့။ရှင်းလားရှင်းပါလေလောက်တိုင်းဖြစ်နေပြီဆိုလဲအကျိုးပေးလေးကောင်းနေလို့အတိတ်ကကံအထောက်ပံ့လေးကောင်းနေလို့ငါရည်လို့မှန်တက်စရာလောက်တိုင်းမဖြစ်လို့သောကရောက်စရာလဲဘလို့အကြောင်းကောင်းရင်အကြောင်းမကောင်းရင်ဘယ်နှပြည့်ဖြစ်ချင်တာမဖြစ်ဘူးဆိုပါဖြစ်လို့အကြောင်းမကောင်းနေလို့ပေါ့ဖြစ်ချင်တာတွေဖြစ်နေတယ်ဆိုရင်အဲ့တော့ငါသူအစွမ်းကြောင့်လားအကြောင်းကျိုးတရားကြောင့်လားတရားကျိုးတရားကြောင့်ပါဗျာဈေးနဲ့သလားဈေးနဲ့ပါဗျာသဘောပေါက်သလားပါဗျာဒါဖြင့်ဒီမှာငါကိုငါဟာဆိုတာဈေးပါဗျာကန္နာမိကန္နာပါကန္နာနေမိကိုရကန္နာနေလေးတရားဒါကြောင့်အဲ့ဒီကံကိုစင်ကြယ်အောင်လုပ်နိုင်ရင်တော်တော်ကောင်းလို့တဏှာကလွတ်နိုင်မလွတ်နိုင်ပါဗျာအဲ့ဒီကျဘုရားဘာသာဝင်ဒီမှာတာဝန်ပနေရရှိတယ်တရားသိအောင်ညီညီညွတ်ညွတ်ဖြင့်တော့ဘယ်လိုဖြစ်မလဲတရားသိအောင်လုံးရပါမယ်ဘုရားပြန်ပြီတရားသိအောင်လုံးရပါမယ်ဘုရားဟောလီဘာလို့တော့ဖြေတိုင်းဖြေတိုင်းအဲ့လိုဖြေနော်လူအုပ်စုနဲ့တစုတဝေးနဲ့တညီတညွတ်တဲ့ပြောဆိုနိုင်တယ်ဆိုတာစိတ်ဓာတ်ခွန်အားပြည့်ဝသူအသိဉာဏ်ကျွယ်ဝသူသဘောထားကြီးသူအမြင်ကျင့်သူမှတဏှီနဲ့လုံနိုင်တယ်။သဘောထားသိတဲ့သူအမြင်ကျင့်သူပါလာရင်အဲ့ဒီအတဏှီတော့ရှင်းလား?ရှင်းပါဗျာ။ဘောပါမယ်နော်။ဟုတ်ပါဗျာ။အဲ့တော့စိတ်သဘောထားပြည့်ဝတဲ့လူတွေအမြင်ကျင့်တဲ့လူတွေမှတဏှီတဲ့တစုတဝေးတဲ့တဏှီတညွတ်ထက်လုံနိုင်တယ်။အဲ့တော့ပြန်ပြည့်ကြည့်တာနံပါတ်1တောင်းပါဘာလဲ။မလေးပြန်ပြောဒုက္ခရဘာသာဝင်တဲ့တာဝန်နံပါတ်1ပါလေတရားတိအောင်လုံးရပါမယ်ဘုရားပြန်ပြောတရားတိအောင်လုံးရပါမယ်ဘုရားနှစ်ကတိတဲ့တရားကံကျင့်ဆောင်ရပါမယ်ဘုရားပြန်ပြောတိတဲ့တရားကံကျင့်ဆောင်ရပါမယ်ဘုရားကျင့်ယုံကျင့်နေလို့ဘုရားဘုရားဆိုတရားစကံ9ရစကံ10ရစကံတော့ဝင်တယ်စကံတော့ဖြောင်းနေတာပဲစခန်းထွက်လာတာနဲ့အိမ်ထမိန်စွန်းတော်ဆွဲဝင်သွားတယ်။ဒါလို့ငါမရှိဒီတိုင်းဒီဘက်ကိုရှုပ်ပွားလို့တိုင်းဝန်ငါတရားစခန်းသွားမှာကိုစိတ်မချတာဟော။ဘယ်သူတရားပါလာလဲ။ဟောကျင့်တော့ကျင့်တယ်။ဟောကျင့်လဲကျင့်ရမယ်။ဒါပေမဲ့ဘုရားဘာသာဝင်တိုင်းဗာသိအောင်လုပ်ရအောင်။တရားသိအောင်ပါ။ဒါပေမဲ့ဗျာအဆုံးမတွေသိအောင်လုပ်တယ်မလုပ်တယ်။ဟုတ်ပါရဲ့။အဲတော့မြတ်စွာဘုရားအဆုံးမတွေကဗာလေးလဲလို့မေးရင်သမဘာပသအကရဏံကုသလတဥပသံဗရာသစိတ်တပရိယောဓပနံဧတံဘုဒ္ဓနာသာသနံခန္တီပရမန္တဘောတိတိခာနိဗ္ဗာနံပရမံဝရန္တိဘုဒ္ဓနာဟိပပစီတောပရုပကတိနသမနောဟောတိပရံဝိဟိထယံတောအနုပဝါတောအနုပကတောပါတိမောခိသသံဝရောမတ္တိညုဒါသဗတ္တသမိဗန္တင်သဝယနာသနံအတိစိတ်တိသအာယောကောဣတံဘုဒ္ဓနာသာသနံသဗ္ဗပပတံအလုံးစုံသောအကုသိုလ်ကိုယံအကရဏံအကျင့်မပြုကျင့်ခြင်းသည်၎င်းကုသလသကုသိုလ်ကိုယာဥပသမ္ပဒံအကျင့်ပြည့်စုံစေခြင်းသည်၎င်းယံသစိတ်တပရိယောဓပနံအကျင်မိမိစိတ်ကိုဖြူစင်စေခြင်းသည်၎င်းအဋ္ဌိရှိ၏ဣဒံဤအဆုံးမတရားတို့သည်ဗုဒ္ဓံပွင့်တော်မူပြီးကြကုန်သော
Kinga wa lukbezu maga shindo bodha miyaswa phya shindo yi Tanganan jizwa do asokma do di Titekha tikhan jinhu so ato Khandi khandi tikhan jin khandi li Paraman miyato tapo ajin li Nibhanan kilita ma nyehe jin nibhango Paraman miyai huye Bodhāmya-svāpaya-sindhūti varandhi-hodhā-mujā-gohi Parubhā-gādhi-turubhā-atakū-tapshan-de-sidhā-dhūti Pabhasi-tyā-bhūtā-i-dabhita-dāvakā-mīti Vāng-lokā-gū-au-nāng-dhūti Nāhi-hodhi-sinzit-mapshī Parandhūrabhā-gū-vīhe-thayāntā-kū-sik-pimbā-au Nyinpan Nisali Siddhodhuti Tamano Bhuddha Idabhita Dhamaka Yidhi Va Signalo Nye E Chantaduti Na Hoti Mapshe Anubha Vado Maso Swe Makeye Jindhi Lagao Anubha Gato Manyinze Matapya Jindhi Lagao Padi Mokhe Achimu Pshita Kaya Vajimano Tau-li-da-ti-la-ru-nai-ta-va-ro-sa-kau-zwa-sa-u-zi-jian-di-la-gao Pada-dami-swam-bho-zi-i-mati-nyu-da-sa-adai-si-gu-ti-di-i-ap-chit-di-la-gao Pantin-sa-ta-yana-ta-na-sa-nyin-ya-ap-chit-do-ni-ya-jau-nai-ni-jian-di-la-gao Adi-si-di-si-gu-asu-ya-jian-di-hu-do-adi-si-da-ti-kha-pa-da-nai Ayodho sa lula tiu jindhi lagao Ati si ii Ida iya so ma dayaru di Bodha na Pwendo mu bija gongno Shindho bodha phaya shindai phaya shindai hi Bahada na Jizwa do so ma do di huye Bodha na ludo i teipa Jahan do i saya chito mu do Shindho bodha nyaswa phaya di Parāmi gāṁsvāmatvī hocya sumādo mūgye bāve tadī. Kāru, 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 kāru. Okay, yāsā bhyā sumādāyā. Ma kāmu mānamiyā? Malaujāne. Kāmu mānamiyā? Hello, kāmu lō, kīsū ngāng lō. No? Kāmu kō nībhāng yāo tī jāyāo. Kāmiyāyāme. Hello, sīkū. ชิวองค์ท้าวโดดดีมาปฏิญาณสิ่งนี้ไม่เป็นยาบรรณบ้างนะว่าที่ไปตัวชีรักขณะนี้โอเจนตัวชีวาราลุมาปฏิญาณสิ่งนี้อุดรเดชขณะกูยิ่งเป็นมันเดชเสียจำเสียอารมณ์มั่งเสียนักกูยากเลยกับอุดรดานียาท่านโอเคละน้าวอาดัตเดชขณะรักขณะฮะ นาบีมาตีมาละนาบีตีได้ขนาดยี่ยาขนาดดีตีได้ขนาดยี่จวนมันเดียเสียทองล้านเดียจ้าเสียนาเกวียได้ขนาดมาลุได้ขนาดกูชิดกูขนาดนั่นเลยเกวียตั้งหลิงเทมุนนั่นเลยเปี๊ยสีอุซานนั่นเลยเกวียไม่รู้มาเปี๊ยสิ่งนี้ดีกว่ามาตัวกับรีดีวันลาเสียเจ้าเสียนั่นแหละนาบดูกะ จันทามีจันทาปะมามันเดชยาเจ้าใช่แล้วที่เกิดสิ่งเจ้าเดียร์เนี่ยเจ้าเก่าเย็นเจ้าสมัยเจ้าสินเจียนเจ้าสินเจียนแล้วที่พิจารณาพิจารณาสมัยได้มาเก้ามือเจ้าเก้ามือกูกิจส่งเอาจูซาบิโดสิกจูซี่เอาทำมาส่วนลุยอาบันนายเอาไหนไม่เอาเลยที่พิจารณาพิจารณาที่ยงได้ไม่ยงได้พิจารณาพิจารณาเดียร์ดอกที่อากูได้อามกูได้ ยาสับยาอีกทีได้ตั้งงานยาดีกูจะโน้ตเนี่ยได้ป่วยหัวหมูทำไมพี่อาเดียตั้งงานกูยุ่งจริงยันโน้ตดูได้แต่ยากูมาพี่สิ่งจริงดีกูดูอ่ะมาดูอ่ะแต่สิ่งจริงมุดลงงานดาวน์ติดกันไปเลยพี่อาตีเอาดูอ่ะนี่ก็ตีเรียกพี่อาได้เจ็ดสองทีนี้เช็ดตาพี่จริงดูจริงเนี่ยได้ป่ะยานั่นยานั่นกูจะโน้ตรอหนูอย่าปั้นอะไรอย่าไปเลยแล้วในบางยาเอาลงในมาดีกว่าเอาในเนี่ยพวกกู
Nibban yang malu nanya di bawah awam yang dulu aja cium. Udara baru bawa nibban yang dah dia bawa yang meja. Yang dah ini, dah dah nak dua malah dah dah nak bawa. Hanya lagi sampai ni lah, lupa ni lah. Tapi biasa dia dia tu, kau nak le awak nak ni bukul yo. Cie, kau mana le nak jual o? Atau ni ni kau ambil awak? Cie ni di bawah nibban yang ni bawa. Kalau nih banyak nih nih buat apa? Nih banyak orang apa cuma nih musuh itu mian dalam show mana? Show apa? Show mau buat apa? Beri cah. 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 Beri ตีราก็มุญญะสาครับนองคันนามลาราก็มุญญะสาครับเทศนาเนี่ยแค่ไหนเอเกลุติสาเลเจเนี่ยแค่ไหนมาทานนี่ตันติยาวุฒิ้งก็ลุกขึ้นไหนมาผิดแต่ด้วยไม่มีไม่ยอมพระโพธิสัตว์ตะดิมะชั่วดอซวยลงน่ะวริยะโหละกันทาพี่รอพุทธศีลโนพญาเยอสงมาใต้มะเป็ดเล่จิปวงญาอาชุบนายญามาสิโนสันนะอยู่เยดีญาดีญาเนี่ยน่าจะรู้